ယနေ့သာသနာတော်နှစ်2559ခုနှစ်ကောဇာတက္ကရာ1385ခုနှစ်နတော်လပြည့်ကျော်12ရက်ခရစ်နှစ်2013ခုနှစ်ဒီဇင်ဘာလ29ရက်တနင်္ဂနွေနေ့ရန်ကုန်တိုင်းဒေသကြီးမြောက်ကလာပမြို့နယ်စာခွဲရပ်ကွက်အင်တာ3လမ်းမိသားစုအပမာဒအင်္ဂါပတ်ဆံမအသိဤတတရအခြေမြောက်ဓမ္မပူဇာအထုတရားပွဲနှင့်စေရနာရှင်လူမှုဘဝဆောင်ရှောက်ရေးအသိအားအလူတော်ငွေပေးအပ်ပွဲအထုဓမ္မသဘင်ပွဲဝဲတရားနာပရိသတ်ပေါင်းသူတော်ကောင်းတို့အားအမတဒါနဓမ္မဒါနဟောကြားခြင်းဖြင့်ပေးမယ်တရားတော်ရဲ့အမည်ကစွမ်းအားညီမကောင်းကျိုးရတရားတော်ပရိသတ်တရားတော်ရဲ့အမည်ကစွမ်းအားညီမကောင်းကျိုးရတရားတော်ဒီတရားကိုဟောကြားမနာကြသိမိတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသည့်သုံးလောကထုထရှင်တော်မြတ်ဘုရားအားတရားဟောတရားနာပရိသတ်ပေါင်းသူတော်ကောင်းတို့ကပိဋကဒေါ်လာဘုရားရှိခိုးဖြစ်သည့်နမောတတ္တဘုရားရှိခိုးပြီးညီညာဖြတ်ဖြတ်သုံးကြိမ်သုံးကဘုရားရှိခိုးကြောကြပြီးလျင်တရားဟောအရှင်တိုင်ပေးမဲ့မြမကဗျာများဖြင့်လည်းရှိခိုးပြီးတက္ကလအစုံမှာသာတော်အနုမောဒနာခေါ်ဆို၍ဓမ္မသဘင်ကိုဖွင့်လှစ်ကြမှာဖြစ်တဲ့အတွက်ကြောင့်အာလုံးညီညာဖြတ်ဖြတ်နမောတတ္တဖြင့်ဘုရားရှိခိုး၍ဓမ္မသဘင်ကိုဖွင့်လှစ်ကြပါစို့နမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တကိလေသာမှန်သမျှကင်းစင်ပါ၍မကောင်းမှုသောအကုသိုလ်ကိုစိတ်ွယ်ရှိလေမပြုမြဲသည်အရဟံဂုဏ်ထင်ဘုရားရှင်လုံးစုံထင်ရှားမြတ်တရားကိုဆရာမကိုတော်မူဖြင့်မကျွင်းမကြံအသိမှန်သည်သမ္မာသမ္ဗုဒ္ဓဂုဏ်ထင်ဘုရားရှင်ဘုံတော်ဆုံးဆုံးတကောကုံနှင့်ထူးမြတ်ထင်ပေါ်ပြည့်စုံတော်မူသည်ဘဂဝါဂုဏ်ထင်ဘုရားရှင်ထိုဘုရားရှင်အားတပည့်တော်များကဘုံတော်ကိုမှန်ဂုဏ်တော်လွန်ကဥချယောကျိုးလက်ဆုံးမိုး၍ရှိခိုးပါ၏မြတ်စွာဘုရားသာဓုသာဓုသာဓုဓမ္မသဘင်ကိုဘုရားရှိခိုး၍ဖွင့်လှစ်လိုက်ပါပြီပရိသတ်ပေါင်းသူတော်ကောင်းတို့သိညော်တဲ့ဣရိယာပုများဖြင့်တရားတော်များနာယူမှတ်သားနိုင်ကြပါပြီတရားတော်ရဲ့အမည်ကစွမ်းအားတယောက်တစ်ပေါက်ပြောဘုဘကညီတစ်ပတ်ကရှိတယ်စွမ်းအားညီမကောင်းကျိုးရတရားတော်စွမ်းအားညီမစွမ်းအားညီမကောင်းကျိုးရစွမ်းအားရှင်ဖြစ်မှတတနာတတာနော်စွမ်းအားညီမကောင်းကျိုးရအဲ့ဒါပရိသတ်လေးတလောက်ရှိတော့တော်သေးတယ်နော်အကယ်ဒမီပေးဖို့နဲ့တိုက်တယ်ပြီးသွားပြီလားအားကြောင့်ရောက်လာမလေးဒီနေ့မြတ်တိုက်တဲ့ဆိုင်ကအရင်တော့ဆိုတရားပွဲတော့2 နာရီလောက်ကြိုထွက်ရတယ်
คนนายสังฆามาทุกเราชิมปูนี่ก็ไว้เบี้ยวปัดเนี่ยการเดียชาวไรจ้าการเดียชาวตัวอย่างนี้ก็ญาติเย็นๆมรมีอันนี้ฮอบบี้เช่นเปลี่ยนเส้นนะนี่กินส่งมาที่อิสมาเดียฮออุดิมาฮอมันมาขยันตะบักขาได้ปูสะได้ไปโอเวอร์เดย์ที่วันที่จวบอันนั้นนี่เรานาเนี่ยติดขันไปเรานาอย่างพอเนี่ยเลยที่ยาดีสุดยาดีโปลีดิยาดีโปลีสุดมันน่ารักว่าเป็นดีอะเป็นเนาะแต่จำเราลาโรซาตะกายดีเปล่าเนาะพอลาโรยอดเดียววยอดชีบุไปยอดลาโรซาตะกายมีตะกายสิวายเชนิบลูเลยลาโรซาเดสกัดติดแต่ได้ชีบุตาเรียป้าเบี้ยวเลยสิเราเชื่อไหมดีเคสิวายเสพติดาสุดแต่มาร์เก็ตกันเนี่ยโอ้ตมาเวชีเลยอะดีเคสิวายเสพติดาสุดแต่มาร์เก็ตกันเนี่ยโอ้ตมาเวชีเลยโอ้ตมาเรียนเป็นตั้งแต่เด็กก็เรียนธรรมะกติกาเนี่ยโบธรรมะပဲရှိတယ်ကိုယ်စပြန်ဆောင်လိုက်တာလာတော့လာတာကဓမ္မဂတိကလည်းယာတိပေါ်လေးဆိုတော့ဘုန်းကြီးတို့ကတော့ဘယ်လောက်တင်မဟုတ်ပါဘူးလောအားပေးတယ်များတာပဲဟောပြီးပြန်ယူခဲ့တာများတယ်တော့တော်တော်လည်းပဲအချိန်တန်တော့လည်းဟိုကြွတီကြွကြွတော့ကားပေါ်မှာချိန်ကုန်တာများတယ်ကားပေါ်ချိန်ကုန်များတော့ကျမကြီးအထူးပြုဆက်ရတယ်ပြုဆက်ခါကျရင်အချိုးကြီးမတော့ရဲဘူးတောက်တာနဲ့တေချောင်းကြီးကတ်အခုလည်းဒါအဖျားနည်းနည်းတော့ရှိတယ်ဒါပေမဲ့ဘုန်းကြီးတို့ပြည်သက်များတရားနာပြည်သက်တွေစောင့်နေရတဲ့အခြေအနေအများကြီးဘုန်းကြီးည2 နာရီလောက်ကြွဟောတာနော်ဒါပေမဲ့လည်းပြည်သက်ရဲ့နေဒီမှာကြတော့လည်းပဲကြွရတာချင်းမနေဘူးမကွေးတရားဝဲဆိုရင်ဟောတာ2 နာရီကြွရတာအသွားပြန်16 နာရီကောက်ဝဲချင်းဥဒဘမြတ်တော်တော်ခံလိုက်ရတယ်မူတော်ပြီးတော့ပန်းတနော်ပြီးတော့မကွေးပြီးတော့ရေနံကြောင်6ပြီးတော့ရန်ကုန်ပြန်စင် crossing သူရိကံပုံစံမျိုးဝတ်တွေပဲတိုင်း3 တိုင်းကိုပတ်နေတာ။အော်စဉ်းစားမိတယ်ကားလည်းမကောင်းနော်။ကားကောင်းရင်တော့တက်တာပဲအခုတော့မှကားလေးကနည်းနည်းကောင်းတယ်အကျွေးနဲ့ဝယ်ထားတယ်။တနာဆိုတာကိုအကျွေးရှိတယ်တတိအကျွေးမကင်းဆိုအဲ့ဒါပဲ။ဘုန်းကြီးအကျွေးရှိတာအခါကျတော့တချို့နယ်တွေမှာဘုန်းကြီးကဟိုတကယ်ရည်စရာပါရည်စရာအတီးပြောတာပါ။အတီးပြောတာတချို့တရားနာပရိသတ်တွေမေတ္တာပို့တယ်ဆရာတော်ဘေးရန်ကင်းပါစေ။စေစင်းရင်ကင်းပါစေကိုစင်းရင်ချင်းကင်းပါစေခုနားထဲမှာကြားတာဆရာတော်အကျွေးတွေကင်းပါစေသူ့ဘိုးလည်းကြည်ပါစေတန်ဘိုးလည်းကြည်ပါစေအကျွေးတွေများတော့အဲ့လိုမြင်တာနော်ဘေးရန်ကင်းပါစေပေါ့အကျွေးတွေကင်းပါစေအကျွေးပတ်တယ်အဲ့တော့ကားလေးရတယ်ကောင်းအောင်မှနေဟိုဘက်တွေဒီဘက်တွေကြွားတော့နော်ခါကြောင့်လည်းအချိန်သိပ်ပေးရတော့ငါ့ကိုများလို့အိမ်နာ3 လဓမ္မကြီးတယောက်ကမြန်အရှင်ဘုရားတပည့်တော် husky တစ်စီးလူပါတယ်ပေါ့နော်တပည့်တော် helicopter တစ်စီးလူပါတယ်ဆိုတော့မစိုးဘူးပေါ့နော်ပေါ်နိုင်ပါစေပေါ့နော်လူချင်းပါတယ်ဘုရားလည်းရှောက်ပေါ့တခါကြီးတယောက်ရှောက်တယ်လို့ဖြစ်အောင်မရှင်ဘုရား husky တွေကားတွေလုံမနေပါနဲ့စီထည့်ရတဲ့ driver ရှာနေရတဲ့ရှုပ်နေပါအောင်မယ်အရှင်ဘုရားဇံရအောင်လုပ်တာဘုရားဇံရအောင်လုပ်တာဆိုဇံရအချိန်ပြည့်ကောက်ကြွလို့ရတော့လောကီဇံတခါကြီးဇံရတာအရင်မြေတော့ကြလောကီဇံရတော့အောက်ကမာတုကာမအတန်ကြာဇံလျှော့ပြုတ်ကြပြဿနာတက်ပဲပြုတ်ကြတာရေထဲပြုတ်ကြတယ်တော်သေးတယ်နော်ကြောက်တော့မပြုတ်ကြမလွယ်ဘူးဇံလည်းလောကီဇံဆိုရင်တော့မရဘူးအပိညိယကိလေသာကုန်ခံအပိညင်ဆလပိညယန္တာဆိုရင်တော့မလျှော့တော့ဇံကလေလောကီဇံတွေကသမထကြောင့်ရလာတဲ့ဇံတွေအပိညိနေရရင်အဲ့ဒါကိလေသာခဏခွာရတာဆိုတော့အောက်ကအတန်လေးများตายရလိုက်တယ်ဘုခနဲ့ပြုတ်ကြအဲ့လိုမျိုးရှိစေတခါကြီးပြောတာဟုတ်တယ်ဒါပေမဲ့စံရတဲ့အထိတော့မစွမ်းနိုင်သေးတော့လေခေတ်ကာလအရကားလေးတစ်စီးတော့ရှိမှာပြောစီပြက်စီပါပြိတ္တတွေဟိုကယ်ရီပေးဖို့လည်းပြီးပြီဆိုတော့ဒီပွဲလေးကိုရောက်လာတော့ပဲကျေးဇူးတင်ရမှာနော်မင်းသားကြွလာတော့သဘောထားဟိုရေနံကြောင်းမှာဆိုရင်ချမ်းသာခက်ခက်တုံးသူတို့ကတော့ခေါင်းစွပ်လေးတွေမာဖယ်လာလေးတွေချောင်းဆောင်လေးတွေနဲ့ဘုန်းကြီးကတော့ခေါင်းပြောင်းပလင်ပေါ်မှာဝေးကိုကျေးဇူးတရားပဲဒီထီးလေးလုပ်ပေးလို့တချို့နေဆိုနေ့ညချာဖြောက်နဲ့ခေါင်းလေးကရိတ်ခါစားတောက်တယ်ဒီခေါင်းနဲ့အဲ့နှင်းကြတယ်တော့ကြားတော့အဆင်မပြေဘူးရေစက်ရဲ့သဘောကလေတစ်ဆက်တည်းဆိုပြဿနာမျိုးအဲ့ဒီရေစက်ကြပ်ပါများရင်ခေါင်းကနားလာသူတို့ကြည့်တဲ့တော့ခေါင်းစွပ်လေးတွေမာဖယ်လာလေးတွေစပင်းရှိတဲ့လူကပိုချမ်းတယ်ဆိုအမှန်ပဲနော်အခုကတော့ဒီနေ့တော်သေးအချမ်းသက်တာလို့ပေါ့သွားတော့နော်
Ero sei chai home sei chai name sei chai chinjame. Tiaro amiga. Swan a nyima kaunjoya swan a shima mo swan a nyima. Swan ni nyize jina. Bari nyize amale. Aswan ni nyiya mere aswan zure da wa luran swan a le de kozi shiya de kozi shita de. Bedu ma tindi lu mya no. Kozi swan a le de dunya ne tu shi de. Da me le brede eri swan a re go swan a shi de du ri ga le. Eri aswan go sane jaja nyinyi nyonyo mamman kanga adong cha nai ma swan a ga ajo shi de. Swan a ro shi ba de eri swan a go talwe tong lo shi aswan lwe yin aswan yauk tat de. Aswan lo yin aswan yauk tat de aswan yauk yin pyuk ja tat de. Da yong swan a ri nyi ya. Swan a go Pali lo pyo ro bala lo pyo de. Ba lo pyo le? Bala padachai la bala swan a. Eri bala so re swan a ri nyi bo atwe na twe point wa pyo ya. Bala so re swan a nga ran sa pe ma ga ro tatta pinya tama wiri saung ne nyi lo. Tatta ye tama ye pinya ye wiri ya atwe na twe ma yong ji mu swan a. Ati pinya swan a. Tiji mu swan a. Joza mu swan a. Tati swan a. Swan a bana myu le. Eri swan a ko yin pom po pe chin na. Swan a nyi ma kaung jo ya so re taya de ma swan a 5 မျိုးက နံပါတ် 1 ကယုံကြည်မှုစွမ်းအားပြောကြည့်ယုံကြည်မှုစွမ်းအားပါဠိလိုပြောတော့တတ္ထာဗလပါဗလပဲယုံကြည်မှုစွမ်းအားတတ္ထာဗလနံပါတ် 2 ကအတိဉာဏ်စွမ်းအားနံပါတ် 2 ကစာလိုပြောတော့ပညာဗလပါဗလလေတတ္ထာဗလပညာဗလယုံကြည်မှုစွမ်းအားရဲ့အတိဉာဏ်စွမ်းအားရဲ့နောက်တစ်ချက်ကကြိုးစားမှုစွမ်းအားဘာစွမ်းအားလဲစာလိုပြောတော့ဝိရိယဗလဘာဗလလဲဝိရိယဗလပြောကြည့်ကြိုးစားမှုစွမ်းအားနောက်တစ်ချက်နံပါတ် 4 ကတည်ကြည်မှုစွမ်းအားနံပါတ် 4 ကစာလိုပြောတော့တမာတိဗလဘာဗလလဲနောက်ဆုံးအချုပ်ကတတိစွမ်းအားဘာစွမ်းအားလဲစာလိုပြောတော့တတိဗလဘာဗလလဲတတိဆိုတဲ့စကားလုံးမှာသိပြီးတော့လေးတက်တဲ့အတွက်ကြောင့်ဘုန်းကြီးတို့မြန်မာလိုပြန်မပြောချင်ဘူးမြန်မာလိုပြောရင်လည်းပဲမြတ်စွာဘုရားရှင်ဟောတဲ့တရားကို definition ပေးတာမတိကြအဲတတိကိုတတိလိုပဲသုံးလိုက်တတိစွမ်းအားဘာစွမ်းအားလဲစွမ်းအားဘယ်နှမျိုးလဲအဲဒီစွမ်းအား 5 မျိုးကိုညီညွတ်အောင်အသုံးချနိုင်တဲ့သူတွေကပြစ္ဆုတ်ပန်လဲချမ်းသာတယ်တန်တရားလဲချမ်းသာတယ်နိဗ္ဗာန်အထိကြီးပွားမယ်စွမ်းအားညီမကောင်းကျိုးရမယ်တဲ့အဲ့ဒီစွမ်းအားတွေမှာဘုန်းကြီးအတွဲနဲ့တွဲခွဲလိုက်တယ်အတွဲပဲနဲ့တွဲလေအတွဲဆိုတော့ကလေးတွေသွားမမြင်နဲ့နော်တတ္တနဲ့ပညာတွဲဘာနဲ့ဘာတွဲလဲယုံကြည်မှုနဲ့အတိဉာဏ်စွမ်းအားညီရမယ်တဲ့တတ္တနဲ့ပညာကတွဲတမာတိနဲ့ဝိရိယကတွဲဘယ်နဲ့တွဲလဲနှစ်တွဲအတွဲဆိုဟိုကသွားပြင်တယ်ဗျတတ္တနဲ့ပညာကတွဲယုံကြည်မှုနဲ့အတိဉာဏ်စွမ်းအားကတွဲတမာတိနဲ့ဝိရိယကတွဲတည်ကြည်မှုနဲ့ကြိုးစားမှုကတွဲဘယ်နဲ့တွဲလဲတတိကအလေကတတိကပဲရတော့အဲ့ဒါပဲအဲ့ဒီစွမ်းအားတွေညီဖို့အတွက်တတ္တဆိုတဲ့ယုံကြည်မှုနဲ့ပညာဆိုတဲ့အတိဉာဏ်ပညာစွမ်းအားညီရမယ်တဲ့မဟုတ်လို့ရှိရင်တခုတည်းအစွမ်းရောက်သွားလွဲသွားတယ်တဲ့တတ္တနဲ့ပညာယုံကြည်မှုနဲ့အတိဉာဏ်ပညာအတွက်ကိုညီမျှအောင်ကြိုးစားရတယ်တဲ့မညီရင်တခုခုလွန်သွားတာနဲ့အစွမ်းရောက်သွားတယ်တဲ့တတ္တယုံကြည်မှုအားကောင်းပြီးတော့အတိဉာဏ်နေရင်တလွဲကိုယ်ွယ်တယ်တဲ့တတ္တလွန်ကဲပညာနွယ်ပညာနဲ့တလွဲယုံတတ်သည်တတ္တလွန်ကဲပညာနဲ့တလွဲယုံတတ်သည်ဆိုကြည့်လိုက်
Tada lungke pinyane telwe yundati naudakha lungke pinyane telwe yundati tada lungke pinyane telwe yundati so anji bu tilura tada sore yungji mu so aga pinyali ne madwe lo shi yin tada lumbi do pinyane telwe yung Boy no more brother Nangani, Arati Sara. Yongida, the young Nabe, Dua Balibio, Yondorabe, Venia Blues, Yondorabe, the Dari. The Dari Lumbido, Pinyari, Anere, Kaja, Telveri, Uwe Didora, Telveri, Yongi Didora, the Dalonge, Pinyane, Telve, Yonda, this. Boyaman, Korea, the belly washi. The Warren was so Tampuluma was a cool jump machine. Mengo typical Seropia is how Pada Pianebi Korea, Naganaga, typical Seropia, Sao Mahabodo Winji, a dwell child to a Sao Shioshi, I saw you, Pada Pianebi, Chuzam Article. Pada Pianine to a Danilo Sami, and Oyu Sami, and to a Pure Sunan Jonam Kakum. Myanmar Saram Duri Bogo Tira Wara Nara Irana Nugimi Opsoy Kakum to Alupura Chirojina, Babio Mamutin Korea Bunya Pura Sune Shibia Kakum, the Katali Myanmar Saram Duri Bogo, Myanmar Saram Duri Hago in Hindung Bogo, Myanmar Lumuri, the Chuchu Loni, and Loya de Coco Moody, Gipido, J. Singake, the video a Duidema, Tira Wara, Nara Iran Nukim, Tira Wara, Nanga Sura Kazachet, Opso, Mashu, the Burana. Shimia, the video, the joke of Maluri, Luni, and Luya Gipido. In Nanga, Tira was a sickle, go where the Nanga Luro, Joyama, Julie Sadima, the video, 8 Kansas and machines were to a Pumpolini. Duga Bari, Walezero. Povadamu young Netigo, Tridore, the Niyamatore, Coco and Netigo, Gipido. Ah. They cook a moody, Yarana Domaga, Luebido, Janet Ayaru, Kuerali, Chibido, to say them. Tira Wara Nangama, Durubura, Bodo Mindrena, Inyana, Diamadava, Koboya, Meshita, Momindrena, Inyana, Diamadava, Koboya, Meshit, Nango Mindrena, Inyana, Langaromadava, Koboya, Meshiu, Zovido, Pioni, Dinangama, Koko, Didariga, Yajibala, tradition and belief. Joya Yamchi Muso Vido, Coco and Delightaga, Oniaga, a same day they let go where I bet, who are to be there, you let go where I bet, Babel Mountain, Panya be there, and Napkin. O Kala, Piawi Piata, Kala, Kalabia Yagara. And I never go when a Piawi Piata Napkin. I drink those and Koname, I mean those that Koname, Coco, like the Coco Yaria and Yaji. Dari uji bido tira orang dengama, payah nanga baby jana koko ya machine le piore, koko ya reka, nyala ita, so bido tu say dem pite kangaja. Oh, shemia, shiro shida bo payah, shemia ru dengama lebe, joya yonji musura garo shibare payah, buat pi bioya, tang biong mo boye, tang biong mo yau ben kuzu mazu, no? Emma Nakadoriga, Losani, the Kuji Joriga, Yamuni, the Chatari. Luria, Koko, Yojimo, Arabe, a Tinyama Bare Kaja. Ayatamago, Koko Rabe, Ayatama, Ayata, Kujijo, a movie now in Arapo, as we Koko and do the Chinabe. Taratiali, Luna Kona. Tada Lunga, Binyan, Telway, Yundati. Radia Akomiro, Inyan, Nene Kaja, Baduga Mali, Biobio, Yone, Baduga, Benia Zula, pull it to your toilet, Beniama, Yahanda, Boris, who you take home with the toilet. A young Yamanangama, but I never the video looks up will take Consul May, Lupoja, a churi. Betty Lucy, take video, low biddy, a low baby, me in the guy who will go on you, Namaji on Logi. Tura, Wara Pia. Poikanali Namajiwa. Ah, Jimia.
ngaro ko wele sia ro u sai ta di wo chwa ra he chi rau ne ye ji ma thi bu lo pyo ji lai lu de ro hau yong ne phon ji ka ne chwa ra lo chi rau ne le araဟုတ်တယ်ဟုတ်လားဟာဆန်ရပြီအတွေးတွေမပါလားအသိဉာဏ်မပါလားတခါကြီးရတာလောဘီတာကောင်းပြီဆိုရင်အဲ့ဒါယုံသွားတော့ပါဟိုသူကဗာလေပြောပြောယုံနေဒီလူကဒါလေးပြောပြောယုံနေဆိုအကုန်အယုံနေတော့ပညာမပါဘူးပညာမပါတော့ဟိုနေကဗာလေးပြောပြောယုံနေဒီနေကဗာလေးပြောပြောယုံနေသူများကိုယုံကြည်မှုအားကောင်းတာကိုယ့်ကိုယ်ကိုယုံကြည်မှုအားနေလို့ဘယ်သူကိုယုံကြည်မှုအားနေလဲကိုယ့်ကိုယ်ကိုယုံကြည်မှုအားနေတယ်ဆိုတော့ကိုယ်မှာ self confidence ကိုယ်မှာယုံကြည်ချက်မရှိဘူးကိုယ့်ကိုယုံကြည်မှုအားနေတာကပညာမတတ်တာရဲ့ကိုယ်ကျင့်တရားမကောင်းတာတတိမရှိတာဒီအချက်တွေကြောင့်ကိုယ်ကိုမယုံတာပညာမတတ်တဲ့လူကကိုယ်ကိုမယုံနိုင်ဘူးတဲ့ကိုယ်ကိုယ်ပိုင်ဆွမ်းအားမရှိဘူးမယုံကြည်ဘူးနော်ကိုယ်ကျင့်တရားမကောင်းတဲ့လူကလည်းကိုယ့်ကိုယုံကြည်မှု self confidence မရှိဘူးလေအတိအညာတွေနေတဲ့အခါကျကိုယ့်ကိုမယုံကြည်တဲ့အခါကျသူများကိုအားကိုဘာလေးပြပြဗေဒင်ဆရာတွေကိုသွားမေးရတာနဲ့လက္ခဏာဆရာတွေကိုသွားမေးရတာနဲ့ကိုယ့်ကိုမယုံကြည်တာဗေဒင်ဆရာနဲ့လက္ခဏာဆရာဘာကွာလဲဆိုတော့ခါကြတငယ်ချင်းဗေဒင်ဆရာနဲ့လက္ခဏာဆရာဘာကွာလဲဆိုဗေဒင်ဆရာကဟိုဆယ်လေးကိုချစ်တီချစ်ပြီးတွေ့ပြီးတာလက္ခဏာဆရာလက်ကလေးကိုကင်ပြီးဟောတာလုံးမဲ့လို့တော့လက္ခဏာဆရာပဲလုပ်တယ်လက်လေးကင်ရသေးတယ်လူတွေကလည်းလက်လေးအကင်ခံပြီးတော့ပတ်စံလေးပေးပြီးတော့သွားဟောတာဘုန်းကြီးတို့အာဘအသိမှမကြောက်ရင်လက္ခဏာပဲကြည့်ကြည့်လက်လေးကင်ရသေးပတ်စံလေးရတယ်အဲ့ဒါလေအဲ့လိုယုံကြည်မှုနဲ့ဘုန်းကြီးဟောရင်ပုံမှန်တယ်ဆိုရင်ဘုန်းကြီးလက်ထိုးအပ်တယ်အများကြီးကိုယ်ွယ်မှုတွေကကိုယ့်ကိုပြန်မစင်ကျင်တော့ဘူးတခုခုအစိုးရကြုံလာပြီတခုဒုက္ခရောက်လာပြီဆိုရင်အဲ့ဒါကိုမားတဲ့အရာတွေကိုမသိတော့ငါဘာဖြစ်လို့ကန်နေနေတာဘာဖြစ်လို့အစိုးကြုံလာလဲဆိုရင်ကိုယ့်ကိုပြန်မစင်ကျင်တော့ပဲနဲ့ဟိုသွားမယ်ဒီသွားမယ်ဟိုပြီးပဲဆရာသွားဒီပဲဆရာသွားဟိုလိုရရချေဒီလိုရရချေလိုက်လို့တာဒါလွန်ခဲ့ပြီးတော့ပညာတွေအားနေနေတဲ့အခါကျတော့တလွယ်ကိုပွဲတတ်တဲ့မတုကမရဲ့အထူးသတိတာတတ္တာလွန်ရင်တဏှာဖြစ်တယ်ဒါလွန်ရင်ဘာဖြစ်လဲယုံကြည်မှုသရတရားကလွန်သွားရင်တဏှာဖြစ်သွားတယ်ဘုန်းကြီးလေးတစ်ပါးသိကြည်ညိုစရာကောင်းတာပဲပထမတော့ကြည်ညိုတာပဲကြည်ညိုရင်နဲ့အဲ့ဒီကြည်ညိုမှုကသရတရားတဖြည်းဖြည်းလွန်လာတဲ့အခါတော့ဘုန်းကြီးကိုငါပိုင်လုပ်ချင်ငါဘုန်းကြီးငါတို့ကကိုယ်ကိုယ်ရမယ်ရှင်မြတ်တပည့်တော်ကိုကိုယ်ကိုယ်ရမယ်သမီးတို့ဖုံဆိုတာလုပ်သေးတာသမီးတို့ဖုံဆိုတာလုပ်သေးတာဆိုတော့ကငါပိုင်လုပ်တာတရားတွေလွန်ပြီးတော့တဏှာတွေကျွံသွားတဲ့သဘောတွေတတ္တကတဏှာဖြစ်တာအဲ့ဒါသတိထားရမယ်ဒါကြောင့်ယုံကြည်မှုဒီအသိဉာဏ်ပညာမှာပါရင်တလွဲတွေယုံကြည်တော့တလွဲတွေကိုယ်ွယ်တာဖြစ်တဲ့အတွက်ကြောင့်အသိဉာဏ်ပညာအသိအရေးကြီးတာပဲတရားတရားနဲ့လေယုံကြည်မှုကိုအသိဉာဏ်နဲ့မတွဲလို့ရှိရင်တလွဲကိုယ်ွယ်တယ်ဒါကြောင့်တချို့အသိဉာဏ်အားနေတဲ့လူတွေကြတော့လှုပ်တာပဲအဲ့ဒီလှုပ်ရက်တွေမှားနေတော့ဘုန်းကြီးစာလေးတစ်ခုဖတ်ကိုတယ်လူတယောက်ခရီးသွားတဲ့အခါကျရွာလေးတစ်ရွာထိပ်ရောက်တဲ့အခါနေရာလေးချစ်တောက်ကိုအညာဘက်ဒေသနေမှာရွာထိပ်မှာဘုရားဆင်းရဲတော်လက်စုတည်ထားတဲ့ဆင်းရဲတော်ကြီးဆင်းရဲတော်ရဲ့အကြီးပဲနေဘူးကျတဲ့မှာဆင်းရဲတော်လက်စုပြီးတော့သူကစိတ်ထဲမကောင်းအော်ဒီရွာသားတွေတော်တော်ညံ့တာပဲဒီရွာသားတွေတော်တော်အသုံးမကျတာပဲဘုရားကိုနေဘူးကျတဲ့ကြီးမှာအမိုးမပါနဲ့တကယ်လဲဆိုအမိုးလေးရှိအောင်လုပ်ပြီးသိကောင်းပါပဲအဲ့တော့ဖရာဒီတိုင်းတော့ငါမကြည့်ရဘူးဆိုပြီးတော့သူကဖရာနေရိပ်ရအောင်ဖရာအပူတက်တာလို့ဆိုပြီးတော့သူစီးလာတဲ့ဖက်နှက်ကလေးကိုချွတ်ပြီးတော့ဖရာကောင်းကိုတင်ခဲ့စေရနာသိကောင်းတာနော်နေရသားပူနေတာချစ်တော့ပူနေတဲ့ကြံတဲ့တောင်ပြင်းထဲမှာပေါ့ကွင်းပြင်ကြီးထဲမှာသူ့ကိုယ်သူအပူတွေကရှောက်ပြီးတော့သူစီးလာတဲ့ဖက်နှက်အသေးကလေးကိုမြတ်စွာဘုရားရှင်ဥကောင်းတော်မှာနေရိပ်အောင်ဆိုပြီးတော့ဖက်နှက်ကလေးကိုတင်ပေးပြီးတော့ဘုရားကိုဥချပြီးတော့သူထွက်သွားတယ်သူစေတနာသိကောင်းတာနောက်တစ်ယောက်ကအဲ့နေရာကိုရောက်လာဘုရားဥကောင်းတော်ဖက်နှက်တွေ့တော့စိတ်ထဲမှာဒီရွာကလူတွေအတော်ညံ့တာမြတ်စွာဘုရားရှင်ခေါင်းတော်ပေါ်မှာဖဏ္ဍကြီးကိုတင်ထားပဲတာရုပ်ပါမဖြစ်ဘူးကြီးညိုဝဲကိုမဆောင်ဘူးတော်ညက်တဲ့လူတွေပဲဆိုပြီးတော့ဖဏ္ဍကလေးကိုအောက်ကိုပြန်ချပြီးတော့သူကရှစ်ခိုးပြီးထွက်သွားအဲ့ဒီသူနှစ်ယောက်ဥပမာလေး
Eri dunia ma baduga popiro kudu ya metene badua popiro teradia kau netene badua popiro mangkandale tuya Parama lugaro myaswabaya jinde pujere jima pama mababe majiya butu si mefena kalibu chupiro Tugorangaro nipujere jima lanshabiro myaswabaya shiya ugondo boma pena kalibu tibiro shikubiro tudore sirna kama begawe cita citamiro sirna sura kama lupabe kambabe suro myaswabaya shikore sirna ka adikabe Nauda daga yoga panajigaro matilio bau myaswabaya shin ugondo boma popiro tuye sirnaga phayago tinyo we phion so yi panakali ko kai biro auk ko cha biro phayago shikho to ye tu sirnaga le phayago tinyo we phit se chin ne sirna ni ma kaung mu la badu ga po kaung ne tin atwi di aung naw di lok khai Baduga po kaung biro baduga po biro kudu ya me thin Gora masiya bu phanna kale ko ne pure ma chi bala ne lan shaw twa biro phanna le kaung mo tin biro twa re lu phanna ma ne myo ro ne buyin bu ba se myaswabaya ne yai pa se so re serana aman ne u kaung do phanna tin twa re daga ye Phanna ji ga matin lyo ba bu so bi do da li kauk bi cha pi de daga ye Baduga po se tra kaung Baduga po kudu ya me Parama luga sedana po kaung ne parama luga po biro kudu ya de Ara amma bela Sedana ga adika ba phaya so do le daga ji uwe ko sorry no daga ji ko bong ji ne bu de ma la lu shin phanna kaung bo tin chai Pura ho kaung ni si chin lo le phanna aji yo lok bi tin pe ông mai chai ma la ho ya Sedana kama begawe sedana da adika ba lo pyo me so yin phanna le kaung mo tin yin chai ma la ma chai bu la Sedana ro sedana be talwe sedana Daya mulo sedana di agudu ma le shin ne so la sedana sedatika le Makaung ne bat ma le sedana shin ne ai ro dai taka ni ya blo pyan sin sa ya ma le so Tara daya kaung no ne sedana kaung no kaung ne ati nyan pinya ma pa ro talwe de ma phit bu la Thai aye ji da no Tada lung ke pinya ne talwe yong dat ti Edi ni ya ma pinya pa le lu ta ha ni bui chet de ji ma tin lyo ba Tây bị được xong ai chia được cả sự giao trả lại cái abo ấy chuẩn bị phải có một tiền bị mấy nhà luôn là bộ bị được một con là Arama một bên lên ngập gió bên đây xí ngập gió vô cái này cũng bị được abo mà tiền bị lên mấy nhà luôn là Tama mỗi chán này lấy xong cũng con đâu mà tiền bị mấy nhà luôn là Ba bị lúc phân là tiền nhà Sirana ro kaung ne adinya ma ba re kha jaro tatta lung ke pinya ne talwe yung dat ti Sin ji mu ma kaung la Da jaw lo ko kwe re apai ma boi nyu prit a mye sin ji yang ma ara be Ko kwe khan ko kwe me pok ga yung no yung ra be pinya le ne chin pi do yung Saya re ga ko kwe khan ne saya ga ko kwe khan lauk de a ma shi bu so yin pong o bi ma lu ne Yung ji mu di pinya ma pa yan talwe de yung ji ra phit de atwe jaw ko kwe ya ma lu shi saya ta ba lwe cho twa ga tabe amya ape la I Saya ta ba lwe cho twa ga tabe amya ape la I ko kwe ya ma lu shi akong ba Da yaw no Bora ba da re nangan ni ma shi de ga ma ba tro kaung lo ko kwe ya ri mya de atwin 39 min apyin 39 min o min di min ni shi thi de Eri ko kwe ya re lwe bi ko kwe ko kwe re ko ko ye Facebook ba tan ni ya kaung jo ko phit se ma ta le ko kwe khan tai de yui chin tai de Talwe zabin kaung pi do ko lu a pyo le yong di lu a pyo le yong lo shin nang song pya ta na de la ko kwe ya le talwe ko kwe pi do loka re ya Da jaw lo ati nyan pinya ne ko kwe ba ko kwe de ne ya ma paya de ya tanga yarana myat thong ma ko kwe de ne ya ma adu ta phin tanga ko kwe de ne ya ma choice လုပ်ပါ
အသိဉာဏ်လေးနဲ့ရှင်ပြီးတော့ကိုးကွယ်နေအောင်ကြိုးစားရမယ်ကိုကွယ်တဲ့သံဃာတော်ဒီပရိယပฏิပတ်အလုပ်ကိုတကယ်လုပ်နေသလားပရာဟိတအလုပ်ကိုတကယ်လုပ်နေသလားအဲ့လိုလုပ်ပြီးတော့ရှိဟာဒီကိုယ်တော်လေးတကယ်လုပ်နေတာဆိုကိုးကွယ်လိုက်ပါသူ့ကိုလူချင်းအပြင်အာလုံးပရိဒတ်အကျိုးရှိပါအခုတော့မဟုတ်ဘူးပေါ်ပင်လိုက်တာဗျာပေါ်ပင်လိုက်ပြီးတော့ပြည်ပြီးသားအိုတွေကိုထပ်ထပ်ဖြည့်ပြီးတော့ကိုးကွယ်နေကြတာဘုန်းကြီးကသူတို့ကို jealous ဖြစ်ကြပါဘူးနော်မနာလိုဖြစ်เสียအကြောင်းမရှိပါဘူးဒါပေမဲ့ကိုးကွယ်တဲ့ပုဂ္ဂိုလ်တွေကရွေးချယ်တတ်ဖို့လိုတယ်သာသနာကိုစောင့်ရှောက်တဲ့အခါမှာပရိယပฏิပတ်အလုပ်တွေကိုလုပ်နေတဲ့သာသနာဝန်နဲ့ရှင်ရန်တွေကဆင်ဆင်ရဲ့နေရပေမဲ့ဗေဒင်ဟောတဲ့ဘုန်းကြီးတွေတရားတဆင်လုပ်ပေးတဲ့ဘုန်းကြီးတွေလက္ခဏာကြည်ပေးတဲ့ဘုန်းကြီးတွေနှလုံးသုံးလုံးပေးတဲ့ဘုန်းကြီးတွေမှာပြည်ပြီးတဲ့ကိုယ်တွေပြည်ကြီးမဖြစ်နေတဲ့အခါကျတော့သာသနာအားနေတာပေါ့တန်ဃာဆိုရင်ပြီးရောဟုတ်ပါတယ်တန်ဃာတဒီမှာတန်ဃာကိုလူပါတယ်ဆိုရင်ကုသိုလ်တော့ရပါတယ်တိုးတော်လည်းပဲတက္ကညံနဲ့ရှိပြီးတော့အစိတ်ပြီးရေလောင်းတဲ့ပုံစံမျိုးမဖြစ်သင့်ဘူးတဲ့တချို့ကတန်ဃာဆိုရင်ပြီးရောဆိုလူလိုက်တာပဲလိန်ပြီးတော့တောင်းစားနေတဲ့တန်ဃာတော်ဒီခေတ်မှာအများကြီးပဲညံနဲ့ရှိပြီးကိုးကွယ်ရတယ်တဲ့ဒါမှတောင်းဘုန်းကြီးတို့တာနာတန်ရှိလို့လုပ်ပေးနေရတယ်တို့ဒုံမျိုးနဲ့မှာဘုန်းကြီးတို့လည်းပါတယ်အခါကျတော့အိုးတယ်ဒီဘက်ကနေရွာသားကြီးဘက်ကလာပြီးမနဲ့လူဝင်းနဲ့လာတယ်ဘူတာနာကြဆင်းတဲ့သင်္ကန်းလေးဝတ်တယ်ပြီးရင်ပတိအတုနဲ့ကိုယ့်ပတိအတုလူပြီးတယောက်ကတွဲပြီးတော့ဗာပိလူပါညာပိလူပါလိုက်ပြီးတော့အလူခံနေတာလေအများကြီးအဲ့ဒါကိုတန်ဃာဆိုရင်ပြီးရောဆိုပြီးလူလိုက်တာဟိုရောက်တဲ့အခါကျတော့ပြန်ပြီးတော့လူချုပ်ပြီးတော့မိသားစုနဲ့ပြပပစားနေတာလူတဲ့အခိုက်အတန့်ကုသိုလ်ရပင်မဲ့အစိတ်ပင်ရေလောင်သာသနာကိုဖြည့်ဆည်းတာဒါတွေကကိုယ်က choice လုပ်ရမှာလေတန်ဃာဆိုတာပရိယပฏิပတ်လုပ်နေတဲ့တန်ဃာတော်တွေအများကြီးပရိယတိစာသင်၌ကိုတော်လေးတွေစီးညင်းလိုက်တာတော့လူစမ်းပြည်ပြီးသားအိုထက်ပြည်နာမည်ကြီးတဲ့ဘုန်းကြီးပြည့်စုံတဲ့ဘုန်းကြီးသင်္ကန်းတစုံသွားလူထားတဲ့စာသင်တိုင်းမှာမွန်းမွဲတေတေစင်စီရဲ့နေနေတဲ့ကိုတော်လေးတစ်ပါးသင်္ကန်းတစုံသွားလူဘုရားဘိုလ်ကျိုးရှိပဲကိုတော်လေးမှလေသိပြီးတော့ဝမ်းသာလို့စာတွေကိုကြိုးစားပြီးတော့ကိုဝေးသင်နိုင်မယ်နာမည်ကြီးတဲ့ဘုန်းကြီးသင်္ကန်းတစုံဘေးပုံထားပါဘေးပုံထားပါအဲဒါကြောင့်ကိုးကွယ်တဲ့နေရာမှာဈေးကွက်ကိုးကွယ်မှုတော့မလုံးနဲ့တချို့ကဈေးကွက်ဘုန်းကြီးကိုးကွယ်မျောလင်းချက်တဲ့ကိုအရင်တော့ဆိုကိုဆိုးတယ်ဘယ်လူကြီးကိုးကွယ်လို့ဘယ်ဆရာတော်ကိုသွားပြီးတော့ပြုတာအဲ့ဘုန်းကြီးကြီးညိုလို့မဟုတ်ဘူးလူကြီးလက်မှတ်ရအောင်ဆရာတော်အကြောင်းပြုပြီးတော့ဒါလေးရဖို့ညာလေးရဖို့တော့တာကိုးကွယ်ရဖို့သုံးချတာပဲလေဒါကြောင့်မလို့တရားတရားလွန်ပြီးတော့ပညာမပိုင်တလွဲတွေကိုးကွယ်တတ်တဲ့အတွက်ကြောင့်ကိုရီးယားအဲ့ဒီတတ္တာကိုပညာနဲ့တွဲပြီးညီမြောက်ကြိုးစားရတယ်တတ္တာလွန်ကဲပညာနဲ့တလွဲယုံတတ်သည်ဆိုကြည့်လိုက်တတ္တာလွန်ကဲပညာနဲ့တလွဲယုံတတ်သည်နောက်တစ်ခေါက်တရားတရားတွေများပြီးတော့အသိဉာဏ်ပညာတွေနည်းနေလို့ရှိရင်တလွဲတွေကိုးကွယ်တတ်တယ်တဲ့ဒါကြောင့်မလို့ကိုယ့်ရဲ့တတ္တာကိုပညာနဲ့ညီပြီးတော့ကိုးကွယ်ရတယ်တခါကျတော့ပညာများပြီးတော့တတ္တာနေတဲ့လူတွေရှိတယ်ပညာလွန်ကဲတတ္တာနဲ့ဆင်းလဲကောက်ကျစ်သည်ဆိုကြည့်ပညာလွန်ကဲတတ္တာနဲ့ဆင်းလဲကောက်ကျစ်သည်ပညာလွန်ကဲတတ္တာနဲ့ဆင်းလဲကောက်ကျစ်သည်နောက်တစ်ခေါက်ပညာလွန်ကဲတတ္တာနဲ့ဆင်းလဲကောက်ကျစ်သည်တချို့ကပညာသိတတ်တဲ့တရားတရားတွေနည်းလာတဲ့အခါကျတော့ကောက်ကျစ်တယ်ပညာတတ်များရုပ်မာပြီဆိုရင်တိုက်ပြီးပြည့်စည်တာပဲပညာတတ်တယ်ပညာရှိများကတရားတရားအားကောင်းရတယ်တရားတရားမပါလို့ရှိရင်ပညာသိတက်လွန်သွားလို့ရှိရင်တရားတရားနည်းသွားပြီးအဆုံးကြီးရောက်ဖြိုးမင်းတို့အမေရိကနိုင်ငံမှာဆိုရင်လူတွေကဘယ်လိုတွေတွေးကုန်လဲဆိုရင်ဘုန်းကြီးမလိုပါဘူးကွာဆိုရင်သူတို့ဘက်ဒေါက်တာအဖွဲ့တွေကဂရုလေးတစ်ခုဖွဲ့ပြီးတော့အဆောက်လေးတစ်ခုငှားပြီးတော့အဲ့ဒီမှာဆရာတော်ဘုရားရဲ့တိတ်ခွေတွေနဲ့သူတို့ဘက်တရားနာသူတို့ဘက်သီလယူတယ်ဘုန်းကြီးကိုပယ်လာပညာတွေအားကောင်းတော့တန်ဃာမလိုပါဘူးပဲဆိုပြီးတော့တရားတရားကိုလျော့ပြီးတဲ့အခါကျတန်ဃာကိုပယ်လာကိုယ့်ကိုပညာနဲ့ကိုယ့်ကိုလေ့လာလို့ရတယ်ဆိုပြီးကိုယ်ပညာကိုယုံကြည်မှုနဲ့လုပ်တဲ့အခါကျတော့တဖြည်းဖြည်းသူတို့လမ်းလွဲတော့ဘုန်းကြီးပယ်လိုက်တဲ့အခါကျတော့ယတနာသုံးပါးရဲ့တန်ဃာကိုပယ်တယ်ဆိုတော့တရားတရားအားနဲ့တရဏဂုံပြတ်တဲ့အဆင့်ကြီးရောက်တယ်ပညာလွန်ခဲ့ပြီးတတ္တနဲ့အဲ့လိုဖြစ်ပ
အကျိုးကပညာသိအားကောင်းတယ်ပညာသိအားကောင်းတဲ့လူကကောက်ချစ်တယ်ဆိုတာအတွေးတွေကတစ်မျိုးတွေတွေးကိုကုသိုလ်ကောင်းမလို့ဆရာမလိုပါဘူးပါစေတနာသာအဓိကသူကအဲ့လိုတွေးစေတနာရှိရင်ပြီးတာကုသိုလ်ကောင်းမလို့ဆရာမလိုဘူးဆိုပြီးတော့စေတနာနဲ့အသက်ရှောက်ပြီးတော့လူနေတာရွှေဘုံဘုရားထိတင်လိုက်လို့ရတာစိတ်နဲ့လေအဲ့လိုရှောက်ပြီးတော့တွေးတာပညာတွေလုံအားလုံပြီးတော့တရားတရားနဲ့တော့လက်တွေ့မလုပ်တော့ဥပမာလေးတစ်ခုဘုန်းကြီးပတ်ဘူးတဲ့စာလေးတစ်ခုနွားနိုးပိုးတဲ့ကလာကြီးတရားကလာလို့ပြောတော့ရပါရဲ့နော်ဒါပညာပဲလေနော်မဟုတ်တွေးတယ်မတွေးပါဘူးနော်ဟောရပညာအားလုံးကဒါအမှန်ဆိုသမုဒ္ဒသမုဒိသစ္စာပဲလေနော်ဟိုတော့နဲ့အစသုံးခဲ့တာအခုမှပြင်လို့တော့အစမပြေဘူးနော်အခုမှအစမပြေတော့အဲ့တော့နားလည်းပေးပါပြိတ္တကြီးရေကျွန်တော်ဒီလောက်ထိဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့ကလေးတွေသိပါတယ်နော်အဲ့တော့ကလာလို့ပြောရမှာပဲလေဟောရပညာသူတို့နှိမ့်နာမဟုတ်ဘူးဒါကြောင့်ကလာပဲသူတို့စပြီးယူလာတော့ဒီကလေးပဲဆိုတာအမိတွင်တာပဲလေကလာတွေစထိုင်တော့ကလာထိုင်တော့ခေါ်တာပဲဟုတ်လားအဲ့ဒါကိုမှအစ္စလမ်ပဲလို့ထားလို့မကိုက်ဘူးလေအစ္စလမ်ထိုင်လို့သွားလို့မရတော့ဟုတ်လားဩဟာရနှိမ့်နာတော့မဟုတ်ဘုန်းကြီးတို့လည်းပဲမြန်မာနိုင်ငံကိုမြန်မာလို့မခေါ်ဘူးတရုတ်ကမြန်သေးလို့ပြောတာလေအဲ့ဒါမြန်သေးမှားတယ်မြန်မာလို့သွားပြဘယ်ပြင်းလို့ရတော့လဲကိုရီးယားကျတော့မြန်မာကိုအရင်တော့စကားလုံးနဲ့သုံးတယ်ဘောမကဲဘောမမဟုတ်ဘူးကွာလို့သွားပြောလို့မရသူတို့ခေါ်တဲ့အသုံးနဲ့ပဲခေါ်ရတာကိုတော်မကိုရီးယားလို့ပြောတရုတ်ပြောတာချိုင်းတာလို့မှမပြောတာဟုတ်ဘူးလားယူရီးယားဆိုရင်မြန်မာကိုအာမလို့ခေါ်တယ်ကဲအဲ့ဒါသူကဟောရပညာဆိုတာကသမုဒိသစ္စာပယ်လို့မရဘူးသမုတ်ထားတဲ့အမှန်တရားသမုဒိသစ္စာသည်အားလုံးကသဘောတူညီမှုလက်ခံနိုင်တာအမှန်တရားပဲမြတ်စွာဘုရားလည်းပညာသမုဒိကိုမပယ်ဘူးအမြဲမရှိဘူးလို့ဟောတယ်ဗျာပရမတ္ထသစ္စာဒေတာလည်းမဖောက်မပြန်မှန်ကန်သောအမှန်တရားသမုဒိသစ္စာဆိုတာကပညာထားတဲ့အမှန်တရားဒီနေရာမှမဟိုနေရာမှာပဲဒါပေမဲ့ပယ်လို့မရဘူးရေကရေပဲပညာတွေပါကွာဆိုပြီးတော့ရေကိုနော်ရေပါပညာတွေပါကွာဆိုပြီးတော့ပြောပြီးတော့မင်းတို့ဘာမှခံစားမလဲရေကအတူတူပဲလို့ပြောရင်အဲ့ပညာတွေကပြောတဲ့လူတွေကိုဘုန်းကြီးကလေလက်စေးရခွက်တဲကရေနော်ကုတီတဲကရေကိုသူတို့သွားပြီးတော့ပြေးမယ်တောက်မလားပညာတွေပါပဲဆိုသူတို့အဲ့လိုဒါကြောင့်အကုန်လုံးအဲ့လိုတလွဲပြီးသုံးချလို့မရဘူးပညာဆိုတာပယ်လို့မရဘူးဖယားလည်းမပယ်ဘူးပညာကအမြဲမရှိဘူးနော်ဒီနေရာမှာဒီလိုသုံးမယ်ဟိုနေရာဟိုလိုသုံးမယ်ပယ်တော့မပယ်ဘူးသူလည်းပဲတစ်ခုအမှန်တရားပဲသမုဒိသစ္စာသမုတ်ထားတဲ့အမှန်တရားဒါကြောင့်မို့ကလားဆိုတဲ့ဟောဟာတာဘုန်းကြီးအတိုက်ခံလုပ်တာမဟုတ်ဘူးနော်ဒါခေါ်နေကြအဲ့လိုကျိုးနေတဲ့ဟာအလုံးကဒီလိုလက်ခံထားတဲ့အတွက်ကြောင့်သူတို့ကိုယ်တိုင်လည်းဒါသူတို့ခေါ်တယ်ဆိုသိပြီဆိုတော့ဒါဘာမှနာစရာတော့မရှိဘူးဘာမှနှိမ့်စားအဲ့ဒါကိုမိမဆုံးမှာပါအောင်တော့ပြောတာလွန်လာပေါ့နော်ကဲရှိစေတော့အဲ့ဒါအဲ့ဒီကိစ္စပြောချင်တယ်နွားနို့ပို့တဲ့ကလာကြီးသူကနွားနို့ကိုစပိန်မော်တင်ပြီးတော့စပိန်စီသွားရွှေတော်ဘုရားနာမီးပွိုင်နာကြတော့စပိန်ကဆက်လက်ဖြစ်ပြီးတော့စပိန်မှောက်သွားတော့နွားနို့ကိုကြီးကမှောက်သွားနွားနို့ကိုကြီးကလမ်းပေါ်ကိုကြာနွားနို့မရှိတော့ကလာကြီးကဉာဏ်ကောင်းတဲ့ကလာကြီးဆိုတော့လက်ဦးလေးချီပြီးရွှေတော်ဘုရားကိုလှည့်ပြီးတော့မှောက်သွားတဲ့နွားနို့ကိုကြီးရွှေတော်ဘုရားကိုလူပါကြီးဘုရားဆိုပြီးတော့မောင်သွားတဲ့နွားနို့အိုးရွှေတကုံဘုရားကိုလူပါကြီးဘုရားဆိုပြီးတော့ဘုရားကိုနွားနို့အိုးလှူတာအဲ့ဒါပညာတတ်တဲ့သဘောပဲပညာသိတတ်ပြီးတော့တရားတရားနဲ့စင်လဲကောက်ကျစ်တယ်အကောက်ကြံသိထွက်တာဒါကြောင့်ပညာတတ်တယ်အကောက်ကြံသိထွက်လုံးအားကြည့်တော့တချို့ကပညာတတ်တယ်ငွေပေးပြီးတော့အသုံးချတာဘလို့အကြံပေးกว่าဘလို့အကြံပေးกว่าဘိုးတော်ကသိလို့ရတယ်ဘိုးတော်မလုပ်တော့ပါဘူးရှိသေးတယ်အခါတော်ပေးတယ်နော်အဲ့ဒါပညာတတ်ကိုအသုံးချတာပဲပညာတတ်တွေသည်တရားတရားမရှိလို့ရှိရင်တရားတရားနဲရင်ပညာတတ်များစင်လဲကောက်ကျစ်တတ်တယ်ဆိုတော့အဲ့ဒီပညာတတ်တွေလည်းပဲတတ္ထာနဲ့ balance ဖြစ်အောင်ညီမျှအောင်လုပ်ပေးရတယ်တရားနဲ့ပညာညီမျှမှမှန်ကန်တဲ့အကျိုးတရားကိုရတယ်ပညာလွန်ကဲတတ္ထာနဲ့စင်လဲကောက်ကျစ်သည်ဆိုကြည့်လိုက်ပညာလွန်ကဲတတ္ထာနဲ့စင်လဲကောက်ကျစ်သည်ပညာလွန်ကဲတတ္ထာနဲ့စင်လဲကောက်ကျစ်သည်တတိတရားထိုနှစ်ပါးစွမ်းအားညှိပေသည်
နောက်တစ်ချက်ဆိုကြည့်လိုက်တတိတရားထိုနှစ်ပါးစွမ်းအားညှိပေသည်နောက်တစ်ခါတတိတရားထိုနှစ်ပါးစွမ်းအားညှိပေသည်တတိတရားကအဲ့ဒီတရားလေးလိုရင်လွန်နေတာကိုသူကညှိပေပြီပညာအားနဲ့ရင်ပညာလေးပေါညှိပေတာတတိယအချုပ်အပမဒေနသမ္မာဒေတာမှားတယ်ဆိုတာတတိမရှိလို့ဖြစ်တာဟာတတိများသွားလို့မှားသွားတယ်ဆိုတော့ကြားဘူးလားတတိလက်လို့ဖြစ်သွားလို့မှားသွားတယ်ကွယ်ဒါပဲရှိတယ်အဲကြောင့်မြတ်စွာဘုရားတတိကအချုပ်ပဲအပမဒေနသမ္မာဒေတာမမိတ်ကြတယ်တတိကသိအရေးကြီးတယ်တတိမရှိလို့တတိနည်းသွားလို့မှားသွားတာပဲများတဲ့အတွက်ကြောင့်တတိကထိမ့်ပြရတရားလွန်မဲ့ဆိုရင်မလွန်အောင်တတိလေးနဲ့ထိမ့်ပြရတဲ့ပညာလွန်ရင်လည်းပဲမလွန်အောင်တတိတရားလေးနဲ့ထိမ့်ပြရတယ်အဲ့ဒါဆိုရင်တတ္တာနဲ့ပညာအတွဲညီပြီတတ္တာစွမ်းအားနဲ့ပညာစွမ်းအားညီလို့ရှိရင်ကောင်းကျိုးရမည်စွမ်းအားညီမှကောင်းကျိုးရမဟုတ်လို့ရှိရင်တလွဲတွေဖြစ်ကုန်လို့နော်ဒါကြောင့်မလို့အဲ့ဒီအတွဲကိုညီအောင်တတ္တာဆိုတဲ့ယုံကြည်မှုနဲ့ပညာဆိုတဲ့အသိဉာဏ်ပညာအတွဲကိုညီမြအောင်ကိုယ်ကိုတတိလေးနဲ့ထိမ့်ပြီးတော့ညီပေးရတယ်တတ္တာနဲ့ပညာတရားလွန်ရင်အလွဲတွေဖြစ်နေတာတတိပြုရမယ်အများကြီးပြောမစင်ဘုရားဘာသာနိုင်ငံမှာအဲ့ဒီတရားတရားတွေလွဲပြီးတော့ပညာတွေအားနည်းလို့အမားတွေလုပ်ခဲ့မိတာလည်းအများကြီးရှိခဲ့ပြီတတ္တဝါတွေကိုယ်တိုင်လည်းထို့အတူပဲယုံကြည်မှုအိတ်အားကောင်းလို့ရှိရင်လူတွေရဲ့ယုံကြည်မှုအသိဉာဏ်ပညာမပါရင်ယုံကြည်မှုဒီအတ္တအသေးခံသွားတယ်အတ္တအသေးခံပြီးတော့အယူမှားတစ်ခုကိုဆွဲသွားတာမြတ်စွာဘုရားရဲ့လက်ထက်ကရှိတာပဲဘုရားနဲ့တွေ့တာပဲမိစ္ဆာဒိဋ္ဌိအယူဝါဒကိုမစွန့်နိုင်ဘူးယုံကြည်မှုကအတ္တအသေးခံတယ်ပညာမပါရင်ဖောက်ထွက်နိုင်ရတယ်မားနေတာသိရင်အဲ့ဒီမားနေတဲ့သဘောကနေယုံထွက်နိုင်မှအမှန်တရားရောက်မယ်မယုံထွက်နိုင်လို့ရှိရင်မတူပါဘူးကွာဆိုရင်မတူဆက်ခင်းသွားလို့ရှိရင်ဆက်ပြီးတော့လွယ်ရင်နဲ့တန်တရားတွေလွယ်တော့မြတ်စွာဘုရားရှင်လက်ထက်ကရှိခဲ့တဲ့မိစ္ဆာဒိဋ္ဌိတွေမြတ်စွာဘုရားနဲ့ခစ်ပြိုင်ပေါ်ပေါက်ခဲ့တဲ့ဒိဋ္ဌိဆရာကြီးတွေအဲ့ဒါတွေပဲရှင်တော်မြတ်ဘုရားရဲ့တပည့်ကြီးနှစ်ပါးအက္ခတာဝကဖြစ်တဲ့ရှင်သာရိပုတ္တရာရှင်မောက္ကလမထေရရဲ့ဆရာကြီးကသင်္ဇေယဗေလပတ္တဗုဒ္ဓသိင်းစည်းဆရာကြီးအဲ့ဒီသိင်းစည်းဆရာကြီးကမိစ္ဆာအယူဝါဒပဲရှင်သာရိပုတ္တရာလောင်းရှင်မောက္ကလလောင်းတော့သူတို့ဆရာအယူဝါဒမကြိုက်တော့ခွဲထွက်တယ်မြတ်စွာဘုရားရှင်ရဲ့တပည့်ကြီးအတ္တဇိနဲ့တွေ့တဲ့ကအမှန်ကန်တဲ့လမ်းကိုရောက်သူသဘောကျဟာဘုရားသာသနာဝင်တော့မယ်ဆိုရင်ဆရာကြီးကိုတော့ပြောတယ်ဆရာကြီးကျွန်တော်တို့တော့မှန်ကန်တဲ့အကျင့်နဲ့မှန်ကန်တဲ့လမ်းစဉ်ကိုတွေ့ပြီဆရာကြီးကျွန်တော်နဲ့တူလိုက်ပြီးတော့ယံကောရမထံတပည့်ခံပြီးသာသနာပေါင်းဝင်ပါဆရာကြီးဒီနေရာဆွန့်လို့ဆရာကြီးတော့ပြောတယ်ဆရာကြီးကဘာပြောလဲဆိုငါတပည့်တို့လောကမှာလူမိုက်နဲ့လူလိမ့်မှာဘသူကပုံများတယ်လဲလို့မေးတယ်ဘသူကပုံများလူမိုက်ကများတယ်ဆရာလို့ပြောအေးဟုတ်ပြီကွာဒါဆိုရင်လိမ္မာတဲ့မင်းတို့ကတော့ဘောရမဘုရားရှိသွားလိုက်တော့မိုက်တဲ့သူတွေငါရှိလာလိမ့်မယ်ဘယ်သူတွေလာမလဲမိုက်တဲ့သူတွေငါရှိလာလိမ့်မယ်ဆရာကြီးကသူ့ကိုမစွန့်တော့ဘူးသူ့ယူဝါဒမစွန့်တော့ဘူးသူ့ရဲ့ထင်ပေါ်ကြော်ကြားမှုမစွန့်တော့သူ့ရဲ့ဂုဏ်ကိုမစွန့်တော့သူမသိဘူးမဟုတ်သိတယ်သို့တော်လည်းပဲရုံထွက်နိုင်တဲ့အားမရှိဘူးဆွန့်လွတ်နိုင်တဲ့အားမရှိတဲ့အခါကျတော့အမားကိုပဲမထူပါဘူးကွာဆိုရင်စုပ်ကိုက်ပြီးထားလို့ရှိရင်ဆက်ပြီးမှာတော့ဒါကြောင့်လို့ဘယ်အချိန်မဲ့တရိယာမှားပြီဆိုရင်ဆွန့်လွတ်နိုင်အောင်ကြိုးစားရုံထွက်နိုင်အောင်ကြိုးစားရတယ်အဲ့ဒီငါတွေအတ္တတွေမာနတွေခံနေလို့ရှိရင်အဲ့ဒီအမားကဘယ်တော့မှရုံထွက်နိုင်တော့တချို့ကိစ္စတွေမှာတစ်ခါအဲ့ဒီမာနတွေအတ္တတွေခံနေတဲ့အခါကျတော့တချို့ကိစ္စလေးတွေကဝင်ခံလိုက်ရင်ပြီးသွားမဲ့ကိစ္စလေးတွေမှာဝင်မခံတော့စက်တိုက်မောက်တာရလို့ပြီးတချို့အဖေတွေလည်းရှိတယ်ငါအဖေဆိုတဲ့မာနအဖေလည်းပုထုဇဉ်မမှားဘူးလားအမေလည်းပုထုဇဉ်မှားတာပဲဆရာသမားလည်းပုထုဇဉ်မှားတာပဲအဲ့ဒါကိုအဖေဆိုတဲ့မာနအမေဆိုတဲ့မာနဆရာသမားဆိုတဲ့မာနတွေနဲ့အမားကိုဝင်မခံပဲနဲ့ဆက်ပြီးတော့အဲ့ဒီမာနအရှိနဲ့ထိန်းနေရတယ်စက်တိုက်အမားတွေကိုလွန်ကျူးပြီးတဲ့တဖြစ်မုဒ္ဒဝါဒအဲ့လိုတချို့ဆိုရင်အမေဆိုတဲ့မာနေအမေလားငါအမေလားတကယ်တော့ तू မှားတာအမေမှားတာအမေလည်းသိတယ်ဒါပေမဲ့အမေဆိုတဲ့မာနာလေးခံတော့သမီးကိုဝင်မခံသားကိုဝင်မခံမှားပါဘူးကွာဆိုရင်အဲ့တော့နောက်တစ်ခါကျတော့ဒီအကြောင်းအရာနဲ့ပတ်သက်ပြီးကိစ္စပေါ်လာရင်ဆက်ပြီးတော့လိန်ပြီးတော့တခုအမားကိုဝင်မခံမိရာကနေလုတ်ခဲ့မိတဲ့ကျူးလွန်မှုဒီဆက်ပြီးတော့အမားကိုလုပ်ဖြစ်တဲ့အတိတ်တန်တရားရှိသွားတစ်ချိန်တည်းမှာဝင်ခံလိုက်လို့ရှိရင်ပြီးသွားတဲ့ကိစ္စHonesty is the best.
ယူသားမှုအကောင်းဆုံးပဲအဲကြောင့်မို့ကိုယ့်ကိုယုံထွက်နိုင်တဲ့အမှားကိုဝန်ခံနိုင်တဲ့စွမ်းအားကတတ္တိအမှန်တတ္တိစွမ်းအားဆိုတာသူစဲကိုစဲဆဲရတာတတ္တိမဟုတ်ဘူးသူရိုက်ကိုရိုက်ရတာတတ္တိမဟုတ်ဘူးကိုယ်အမှားကိုဝန်ခံနိုင်တဲ့စွမ်းအားရှိတာသူများကိုအယူသေးပေးနိုင်တဲ့စွမ်းအားကိုယ့်ကိုနှိမ့်ချနိုင်တဲ့စွမ်းအားအပြစ်ပြရင်လက်ခံနိုင်တဲ့စွမ်းအားရှိတဲ့လူကအဲ့ဒါစွမ်းအားရှိပဲဘုန်းကြီးအဲ့စွမ်းအားရှိပဲလို့ကျင်တာပတ်စံ3000ပေးအရက်တော့ပြီးဘုန်းကြီးသွားရိုက်ရတာစွမ်းအားရှိမှာမဟုတ်ဘူးဒါအပေကိုလားစီပဲရှိတလွဲစပင်ကောင်းဘုန်းကြီးကတော့အဲ့အမီတွေကိုတလွဲသုံးတာလည်းသိမကြိုက်နော်မြို့သားစွမ်းဆောင်ရှင်နဲ့အမျိုးသမီးစွမ်းဆောင်ရှင်နဲ့သုံးရင်သုံးပါဒါပေမဲ့စွမ်းအားရှင်တဲ့ဟာကြီးကတော့သိမသုံးဘူးစွမ်းအားရှင်တဲ့တလွဲစွမ်းအားတွေကတတရားကိုဒုက္ခရကိုယ့်ကိုဒုက္ခရတယ်မယူရဆန်တဲ့လုပ်တွေလုပ်လို့တတ္တိရှိတာနဲ့မယူရဆန်တာမတူဘူးတတ္တိရှိတယ်ဆိုတာကအဲ့ဒီအမှားကိုဝန်ခံနိုင်တဲ့စွမ်းအားရှိတဲ့သူကတတ္တိရှိတာအမှားကိုပြုပြနိုင်တဲ့စွမ်းအားရှိတာမှာတတ္တိရှိတာဒါကြောင့်မလို့အဖေလည်းကုလို့စေမှားမှာပဲအမေလည်းကုလို့စေမှားမှာပဲအဲ့ဒီမှားတဲ့သဘောလေးကိုသိပြီးရင်ကိုယ့်ကိုဝန်ခံနိုင်တဲ့ချက်ချင်းလုပ်လိုက်ယုံထွက်လိုက်အဲ့ဒါဆိုပြဿနာပြီဒါခါကကြအဲ့ဒီမာနခံရကနေပြီးတော့လေတယောက်နဲ့တယောက်ဒီမာနတွေနဲ့မလျှော့ရကနေအပြစ်တွေကပိုပြီးကြီးသွားတာဖြစ်တယ်ဘုန်းကြီးပတ်ဖို့တဲ့ပုံမြင်လေးတစ်ခုအကြောင်းအရာလေးတစ်ခုသားဖနှစ်ယောက်သဘွဲဝဲမှာထိုင်ပြီးတော့အချိုဝဲစားနေတယ်ပဲပြောကြပါလေလက်ဘေးထိုင်တော့အဖေကလေးလေးတယ်အဖေကတကယ်လေးလေးလိုက်တာလေးလေးတော့နာနာဘောအသားဖေးလေးလေးလားအဖေကဝန်မခံမှုလေအဖေဆိုတဲ့မဟုတ်ပါဘူးမင်းမဟုတ်ဘူးမဟုတ်ပါဘူးအဖေကကျွန်တော်မဟုတ်ပါဘူးအဲ့ဒါတယောက်နဲ့ညင်းနေခုန်ကြတာသားဖနှစ်ယောက်အဲ့တော့နောက်တော့သားကစိတ်တူသွားပြီဒီနားမှာအဖေနဲ့သားနှစ်ယောက်ပဲရှိတယ်ကျွန်တော်တို့နှစ်ယောက်မို့ဘယ်ခွေးကလာပြီးဒီနားလေးသွားတယ်ပြီးတော့သားကပြောချတယ်တကယ်လို့တဲ့အဖေမထီဘူးလားထီလားအဲ့တော့မှသူခံရပြီခံတော့ငါသားရဒီနားမင်းနဲ့ငါနှစ်ယောက်မင်းမရှိမင်းဖို့ငါပေါ့ကွာအဲ့ကြတော့စိတ်ခံပြီးတော့မှဝန်ခံတယ်တချို့ကိစ္စလေးတွေမှာတခါတည်းဝန်ခံလိုက်ရင်ကိစ္စကပြီးသွားတော့အဲ့ဒီမာနခံပြီးတော့လိန်ညာကနေဇက်တက်လိန်လို့အစေးခံရတယ်တဲ့ honesty is the best ယူသားမှုအကောင်းဆုံးဆိုတာပဲဒါကြောင့်မလို့မာနလေးတွေဖယ်လိုက်ရမယ်မာနလေးတွေကိုခွာချအတ္တလေးတွေခွာချလိုက်စမ်းမှာတချို့ကိစ္စလေးတွေမှာယူသားမှုဒီဆွမ်းအားတစ်ခုပဲဘုဒ္ဓဇင်တဘာဝမှားတတ်တဲ့သဘောလေးတွေရှိတဲ့အတွက်ကြောင့်အဲ့ဒီမှားတတ်တာလေးတွေဝန်ခံနိုင်လို့ရှိရင်အမှန်ရောက်တတ်တဲ့ဉာဏ်နေနေရတဲ့ဉာဏ်နေကိုနေမဲ့တရားတရားနေလို့ရှိရင်မှားတတ်တယ်ဒါကြောင့်မလို့အဲ့ဒီတရားတရားနဲ့ပညာတွေညီမျှနေဖို့အတွက်ယုံကြည်မှုနဲ့အသိဉာဏ် balance ဖြစ်ဖို့အတွက်တတိကအရေးကြီးတယ်တတိတရားနဲ့ထင်ရတယ်တတ္တာနဲ့ပညာအတွက်ညီမျှဖို့တတိကဦးစီးပေးတာနောက်တဲ့အတွက်တမာတိနဲ့ဝိရိယပါတယ်ပါတော့ဝိရိယကကြိုးစားအားထုတ်မှုတမာတိကတည်ငြိမ်မှုစလို့ပြောတော့ကြိုးတော့ကြိုးစားတယ်တမာတိမရှိပြန့်လွင့်နေတယ်လုံးလလွန်ကဲ့အငြိမ်နဲ့မဆွဲပြန့်လွင့်သည်တေချာမှတ်မယ်နော်လုံးလလွန်ကဲ့အငြိမ်နဲ့မဆွဲပြန့်လွင့်သည်ဆိုကြည့်လုံးလလွန်ကဲ့အငြိမ်နဲ့မဆွဲပြန့်လွင့်သည်နောက်တစ်ခေါက်လုံးလလွန်ကဲ့အငြိမ်နဲ့မဆွဲပြန့်လွင့်သည်လုံးလလွန်ကဲ့အငြိမ်နဲ့မဆွဲပြန့်လွင့်သည်တဲ့ဝိရိယတွေအားကောင်းပြီးတော့တမာတိတွေနည်းနေလို့ရှိရင်အကျိုးတရားမဖြစ်ဘူးပြန့်နေတာဟိုဟာလေးလဲဆက်ဒါလေးလဲဆက်ဟိုဟာလဲလှုပ်ခြင်းဒါလဲလှုပ်ခြင်းတမာတိကမရဟိုဟာလဲမပြီးဒါလဲမပြီးလောကမှာအဲ့ဒါမျိုးတွေအများကြီးပဲကျိုးတော့ကြိုးစားတယ်ကြိုးစားသလိုအရာမထင်တဲ့လူတွေမရှိဘူးလားအဲ့ဒါတမာတိအားနေလို့ဒီငြိမ်မှုမရှိဘူးလို့လို့တယ်ဟိုနေရာအတန်လေးကြိုင်ခေါင်းလေးငေါ့နဲ့ထားကြည့်လိုက်ဒီနေရာအတန်လေးကြိုင်ငေါ့ကြည့်ထားတယ်ဒီမှာအကျိုးမဖြစ်ဘူးဟိုဟာလဲမဟုတ်ဒါလဲမဟုတ်တခါကျတော့ဘုန်းကြီးတို့ငယ်တော့စားတယ်ဝိရိယအကျိုးစောစောနှုတ်တပိုးတုံးနဲ့ပြစ်လက်တန်းဆိုရင်ဝိရိယတော့အားကောင်းတယ်အားကောင်းတဲ့နေရာမကောင်းပဲနဲ့တလွဲအားကောင်းတဲ့အခါတစ်ခုကဒုံနဲ့ပြစ်တာဒီကောင်ဝိရိမအေးသေးဘူးကွာဆိုရင်ကိုးတဲ့တွေ့ပါလေစာကျက်တဲ့ကလေးတွေလည်းအဲ့လိုပဲဘုန်းကြီးညောင်10တန်းကြီးအဲ့လိုပြောရတယ်ဝိရိယတော့အားကောင်းတယ်ကြိုးစားတယ်တလွဲကြိုးစားနေတာတမာတိကမရှိဘူး
Me ma da cha chanida da cha. That's the Lue Widia. Widia and Lue Neda, the Junior, Josa and Omimuja, teaching Mushida, where they are out of the two do it. They are what touching on it, they are yajing on it, Josa Arto, my many Arto. I met Widia, Arcom widow, Tamadiga, Machida Kaja, Sika, a duty name. A duty name Yamyali to a Josa Amali, Widia, Miabi, Tamadiga, Nene, they are at the Pia. Rakaja and Widia Arto, and I don't like Arto, a duty in a changing one. Tamadi Lemiti. A duty a duty Kajan short radio, a moyo tea or short trader. Tanai time, Hamlet of Tamadi Mati. We are in Lumbido Tamadi, nay, level, a juma pip. I am Lord Josa Adam, we are teaching Mudine, compare lo techo pia. We are Miabio Tamadi, nay, level, a jumia. We are Argon and DJ Mumashibu said, the way Pedro Rabbit. I am Yasabiashi, a logic, she anana materia, Ubama. She anana materia, Yasabiashi, Nase, Waron, Nase, now by a logi, Pin, Brainy by Puro, the logi on together. She anana materia, Yasabiashi, Brainy by Sano Mudore, Kaja, Yana, Piti, Dota, I met Pramatanga, Dino Mesuro, she ananamati, Tamaronia, Yuchetare. Yuchetia, Jonga, she ananamati, Logia, Yuga Nima, she ananamati, Tone, Sutan the Kuga. Yazavia, she the video Baba, the Chatania, Joabido, Tia, Hoga, the Shido, the video, Piabido, Hobido, Pia, Sule, Sutan the Cheshi, a town sujet the Cheshido. She ananamati, Baba, and Yazavia, Tania, Tia, Hobbit, she anana, Piabido. Hopia. The young machine anonymity, Manabu, the Yamaship. Tangana Dino Mesroshi anonymity, which Elijah. You jabbe me Sata Yana, Lia, Use, Ubarema, to the Bare, Ria Mapidi, Yana Mapidreshi anonymity, Tangana, Poetamitia Ato. They are out of Manay Mana, Josa with the Yamazinia, young Malay, time Malay, young Malay, I don't know. They are yajin on a Josa Bana Pada de Kaja, we are in Miabi, Tamadi, Petido, the Yamate. We are in Mia, Tamadi, Petido, Pian, say that yes, I don't want to do the harm, we are Mia, maybe. Tamadi, Nanny, okay, we are showing and I, you like Ome, so we are short with Tamadi Litio, now you will load it, young sound neighbor, label loaded chima. Above my canagua, young song on my jar. Auga, Chirauga, look to all the chima, Yana, Pitoria, Sing Anamadi, Safi. A young area of Livaga, look widow, Yana, Pitoria, Matiga, she Anamadi, the Babashi. Leon Kai, yet, Dua, Liva, Iliaga, look widow. Leon ascended a meow, tiny ascended a meow when Elusa Kuma Kuma, Yana, Pitoria, the Chalibe, a dinya Yana, Yana, Pitis. Erijimashi ananamri yana pita tangana puecho aumento. Yojinaga Uria lunge biro dinyimu anyi ane lebe maswe pianwinirora a judia. Eri lobe to a dube dinyimu anyi tamari lunge biro. Tamari lunge biro Josa atomu Widia Mashibu suing lebe ni quindi tete ni. Anyi lunge lungla ne ni pinwe ni kweti no anyi lunge lungla ne pinwe ni kweti sangane thau de mingo sero pya ye kapya ko isa dara ko anyi lunge lungla ne pinwe ni kweti ni ni ra pyo ra amar kapya ya pya anyi lunge lungla ne Pinwe ni kweti soji lai. Anyi lunge lungla ne pinwe ni kweti. Now taka anyi lunge lungla ne pinwe ni kweti. Anyi lunge lungla ne pinwe ni kweti. Tamari akam biro Widia ane yen lebe ni biro le shivu mayam pitete. A car, ye in it. They are a Bogore, the Marili,
ပြီးတော့ငြိမ်ပြီးတော့အဲ့ဒီတမာတိကြောင့်ထင်လာတဲ့နမိတ်လေးပေါ်ตาရပြီးတော့ရှေ့ကိုဆက်ပြီးတော့တရားမတက်ဘူးမတက်တာဒီမှာပဲตาရနေတာအမှန်ကတော့ဝိပဿနာတရားအားထုတ်တဲ့အခါမှာအဲ့ဒီတည်ငြိမ်နေတဲ့တမာတိခံစားချက်ကိုလည်းမှတ်ပေးရတယ်ဒါမှဉာဏ်ကရှစ်တက်တယ်တိတ်ကောင်းလို့တမာတိလေးအားကောင်းလို့2 နာရီ3 နာရီထိုင်ပြီးမှတ်နေတာသူဒီအစ်စ်ပဲရှေ့ကိုတက်တော့အဲ့ဒါကိုဝိရိယလေးစိုက်ပြီးတော့မှတ်ပလိုက်မှဉာဏ်ကရှစ်တက်တယ်ဒါကြောင့်တမာတိကငြိမ်နိုင်ကောင်းတာမဟုတ်ငြိမ်နိုင်ကောင်းတာမဟုတ်ဘူးဝိရိယလေးနဲ့ပံ့ပိုးမှရှေ့ကိုအကျိုးတရားဖြစ်တယ်ငြိမ်တာတော့ငြိမ်တာပဲတမာတိတခါတချို့ပုဂ္ဂိုလ်တွေ practice များသွားတဲ့အခါကျထိုင်တာများသွားအလေးကျင့်များသွားပြီဆိုရင်စိတ်ကမတည်ဘူးနော်စိတ်ကတရားမှတ်နေတာမဟုတ်ဒါပေမဲ့ထိုင်နိုင်နေပြီ2 နာရီလောက်ပါခါကျရင်အတွေးတွေနဲ့ထိုင်နေတာအတွေးတွေနဲ့1 နာရီ 2 နာရီထိုင်နေတဲ့တရားတက်တာပိုတွေးဒီတွေတခါကျရင်ကလေးတွေဆိုပိုတွေးဒီတွေချောင်းတွေးတယ်ဒါအိမ်ရတခါကြီးတွေးရတယ်တက္ကမတွေးရတယ်ဘုန်းကြီးတို့ဆိုကိုရီးယားရောက်အတွေးတွေကလွန်သွားလို့ရှိရင်အဲ့ဒါအချိန်တော့ကုန်သွားတာပဲဒါပေမဲ့တရားနဲ့တွေးနေတာမဟုတ်တရားနဲ့နေနေတာမဟုတ်တမာတိအားနဲ့နေနေတာမဟုတ်ဘူးထိုင်မှများပြီးတော့ငြိမ်ပြီးတော့နေနေတာငြိမ်နေတာကိုတည်ကြည်နေတာကိုအဲ့ဒါတမာတိလို့ပြောတာဒါကြောင့်မလို့ငြိမ်နိုင်လဲကောင်းတာမဟုတ်ဘုန်းကြီးတို့ကိုရီးယားမှာဆိုရင်ဒီငါးများနေတာသူတို့က fishing is probably ဆိုပြီးတော့အင်္ဂလိပ်မှာသုံးတယ်ငါးများတာကဝါသနာပဲသူက not bad deeds not unwholesome အကုသိုလ်မဟုတ်ဘူးလို့တွေးတာသူတို့တွေကငါးများတာပါဏာတိပါဒအလုပ်ကိုအကုသိုလ်မဟုတ်ဘူးတွေးဘူးသူတို့တမာတိတီအောင်လုပ်တာ sick concentration for concentration တမာတိတီအောင်လုပ်တာဆိုပြီးတော့တချို့ဆိုရင်ကိုရီးယားတွေဆိုရင်စနေတနင်္ဂနွေဆိုရင်ကားတစ်စီးနဲ့ထွက်ပြီးတော့ငါးသွားများနက်ရှိချန်ငါးများတဲ့နေရာသွားပြီးတော့ငါးတွေမြားနေတာမြားပြီးနေဒီတိုင်းမဟုတ်အဲ့ရရတဲ့အရှင်လက်လက်ငါးလေးငါးများကြီးကဖြုတ်ပြီးတော့မိကေပြီးစားတယ်တချို့ကပြီးတော့မကင်ဘူးဒီတိုင်းအစိမ်းကိုရေးဆေးပြီးတော့ sauce နဲ့ချင်းဘတ်တွေနဲ့တို့ပြီးတော့ချင်းနဲ့တို့စားတာအစားတော့တောင်းညံ့တဲ့ထဲမှာကိုရီးယားတို့ဂျပန်တို့နော်ဟိုမှာတော့မပြောရဲပါဘူးဒီမှာလာပြောတော့အရှင်ဟိုမှာကျတော့သူတို့ချက်ကျွေးစားတာအဲ့ဒီလိုတောင်းညံ့တာဒါပေမဲ့အဲ့အစိမ်းစားတာရတယ်နောက်တော့ဘာဖြစ်လဲဆိုတော့သူတို့အသားရည်တွေကလေဟိုပပြုတ်လို့ဖြစ်လာနောက်တပြည့်ပြည့်ပြက်ပဲကြီးတွေဖြစ်လာပြီးနူးသလိုလိုပါလို့ဖြစ်လာဟိုမှာတော့မပြောပါဘူးဒီမှာလာပြောတော့အနုမျိုးတွေဖြစ်ဖို့အစိမ်းစားရည်အဲ့ဒါမျိုးအစားတော့တောင်းညံ့တာပြောချင်တာကအကုသိုလ်ကိုအကုသိုလ်လို့မမြင်တော့တာသူငါများတာကိုအကုသိုလ်လို့မမြင်ဘူးတဲ့ချီမီလို့ခေါ်တယ်ကိုရီးယားအဲ့ဒါဝါသနာပဲတပည့်တော်တို့က just for concentration ပဲတမာတိတီဖို့သွားတာပဲတမာတိလုံးထူထောင်ဖို့ငါများတာဆိုပြီးတော့သူတို့ကအဲ့တမာတိလုံးတာဒါကြောင့်မလို့တမာတိစေတသိက်ကငြိမ်နိုင်ကောင်းတာမို့တမာတိတီအကုသိုလ်မှလည်းရှင်တယ်နော်တခါကကျဖဲသမားတွေကတော့တပည့်တို့တမာတိတီထောင်ထူထောင်နေတာဆိုပြီးတော့လေဖဲသမားတွေလည်းငြိမ်နေတာပဲမငြိမ်ဘူးလားငြိမ်နေတာပဲကျိုးပေါ်ကတောင်းတဲ့တွေဆိုဘာတက်လာမလဲဘာပြစ်ရမလဲဘုန်းကြီးဖဲရကိုပြောတာပေါ့နော်ဖတ်ဖို့တာပြောတာစားထဲမှာ73ချက်ဖဲတွေရှိတယ်မရှိဘူးလားတချို့အလုံးမရှိတဲ့ကြော်တွေဆိုတိတ်လုံထားတယ်ဖဲရိုက်နေကြတာဆိုပြီးတော့အလုံးမရှိတဲ့ဘိုလ်မှုကြော်တွေဒီဟိုအရင်တော့ခက်ကြပါအခုတော့အကုန်လုံးနေနေအလုပ်တွေနေပါဆုပြီးတော့ကြော်တွေဆုပြီးတော့ဖဲရိုက်ကြတာတမာတိတီထောင်ကြတာတဲ့သူထူထောင်တော့ဒါကြောင့်မလို့တမာတိကငြိမ်နိုင်ကောင်းတာမဟုတ်ဘူးလေအကုသိုလ်နဲ့ငြိမ်တာဖဲရတဲ့ဘာပြစ်မလဲစောင့်ဘာပြန်ပြစ်ရမလဲဘာတက်မလဲဆိုတော့ငြိမ်တော့ငြိမ်နေတာပဲလောဘနဲ့ငြိမ်နေသည်ဒေါသနဲ့ငြိမ်နေသည်မောဟနဲ့ငြိမ်နေသည်အကုသိုလ်နဲ့ငြိမ်တာတရားအားထုတ်လို့ငြိမ်တဲ့အငြိမ်ကတော့ကုသိုလ်နဲ့ငြိမ်တာကုသိုလ်စိတ်ကလေးနဲ့ကိုယ်စိတ်မှာလောဘမဖြစ်အောင်ငြိမ်နေတာဒေါသမဖြစ်အောင်ငြိမ်နေတာမောဟမဖြစ်အောင်ငြိမ်နေတာကုသိုလ်နဲ့ငြိမ်နေတာအဲ့ဒီလိုငြိမ်မှုဖြစ်ရတယ်နော်အဲ့ဒါပေမဲ့အဲ့ဒီအငြိမ်ကလည်းပဲတရားတက်ခြင်းရင်တော့ငြိမ်နေတာကိုဝိရိယလေးတော့နည်းနည်းစိုက်ပေးရတယ်ဝိရိယစိုက်မှဒီဉာဏ်မှာရှစ်တက်မဟုတ်ရင်ငြိမ်နေတာလေးကိုတာယာပြီးတော့နေဘုန်းကြီးကိုတွေ့လေဘုန်းကြီးရှင်ဥပဂုတ်တဆိုရင်ကိုယ်နာမည်ပေးပြီးတက္ကသိုလ်တငယ်ချင်းတွေကစရုဒ္ဓနှစ်ကတရားကောင်းအားထုတ်တယ်မဟာသီသန္တနာရိတ်တာတရားအားထုတ်တော့ခုနလိုပေါ့အတွေးတွေနဲ့တနာရီတရားထိုင်တယ်မိနစ်30 40လောက်ထိတမာတိပတိရှောက်တွင်နောက်ကြိုးစားမှတ်တပိပိတမာတိလေးတည်လာတယ်တမာတိတည်လာတော့ငြိမ်လာတာကိုယ့်ရဲ့အမူအရာလေးအဲ့တော့ဖြုတ်တယ်မဖြုတ်ချင်ဘူးတရားခောက်တာတော့မဖြုတ်ဘူးကိုယ့်ဟာလေးတာကောင်းနေတာကိုငြိမ်နေတော့ငြိမ်တယ်ဘယ်လိုကောင်းလဲဆိုတော့ तू ကအဲ့ဒီတမာတိနောက်ကိုလိုက်နေနိုင်တယ်ခန္ဓာကိုယ်အမူအရာလေးတွေပြောင်းသွားဘုန်းကြီးရဲ့အမူအရာကဒီလိုလေးသွားတာဒီအာနာပါနကိုလိုက်နေဒီလိုလေးမော့တယ်ငြိမ်ပြီးတော့မော့တယ်အဲ့ဒါလေဒီမှာမှတ်ကောင်းတယ်ကွာ
ဖောင်းတဲ့ပိန်းနဲ့ဒီမှာစခန္ဓာကိုယ်ချိုး stretcher ကအဲ့ပုံပဲဖြစ်နေအဲ့လိုမျိုးအပေါ်မောပြီးတော့နေအဲ့ပေါ်မောနေတဲ့ခါကျတော့တငယ်ကြီးလားရှင်ဥပဂုတ်တာဆိုတယ်ပဲပေးတယ်ရှင်ဥပဂုတ်တာပဲမောတယ်အပေါ်မောတယ်နေကြည့်ဘူးနာမည်တွင်သွားတာပဲတက္ကသိုလ်မှာတော့ရေးစရာနာမည်သိပေးတာဘုန်းကြီးတို့တက္ကသိုလ်မှာလေတချို့ဆိုရင်ဆရာတော်ကကွန်တာဆိုတော့နာမကောင်းရှစ်ချင်းရှစ်အဲ့ဆရာတော်ကိုသူကပရမတ်နေဖာစီယအခန်းနေစာချတယ်စာသင်ပေးလို့ရှိရင်တတိယကြာဥပကသိမကြာဒီဘက်တတိယနေအခန်းကကြာအဲ့ဆရာတော်နာမည်ပြီးဇော်ဝင်းထုတ်လို့နာမည်ပေးတာကျောင်းသားတွေကဇော်ဝင်းထုတ်ဆိုပြီးတော့ဘုန်းကြီးတွေဆိုချိုးဆရာတော်လည်းစတိုင်ကလည်းအကျော်ကြီးတို့ဖြစ်စားတာကျော်ကြီးစတိုင်နဲ့ကိုကျော်လို့နာမည်ပေးတာချိုးဘုန်းကြီးချင်းကျောင်းသားချင်းဩသတ္တနာဘဝပြန်တွေ့အဲ့တော့ဘုန်းကြီးတို့နဲ့တတုတ်တဲ့တငယ်ချင်းတစ်ပါးကဥဒရာငယ်ချင်းနာမည်ထည့်ပြောတာမကောင်းပါဘူး။ तू ကတော့အဲ့လိုပေးမှကြောက်လို့အကြောင်းသားတွေကိုလေရှင်များတော့နာမည်တော့မပေးကြပါနဲ့။ပေးမှကြောက်လို့ तू ဆရာဖြစ်တော့မြန်မာသားဆရာ။နာမည်မပေးပါနဲ့ဗျာတဲ့ကြောက်ပါတယ်ဗျာရှင်များတို့နာမည်ပေးမအောင်ဘူးနော်။အဲ့တော့ तू ကပါတယ်ရှင်များနာမည်ပေးပါနဲ့ဗျာတပည့်တော်ဘွဲကဥဒ္ဒရာကကြားဆောင်မှနေပါတယ်ကိုဥပမာဘိုးဆောင်မှနေပါတယ်။တပည့်တော်ပေစာတိကအဖေမေကဘယ်လိုသူ့ရဲ့ profile မှာintro ဝင်ပေးလိုက်တယ်တပည့်တော်နာမည်ကိုထရပါပမာနေပါတယ်ဘာလို့အဲ့ကြတော့မှသူ့မျိုးကြော့မြိုင်စင်တယ်ပြီးတော့အဲ့ခက်ကလေးမျိုးကြော့မြိုင်ကိစ္စတချင်းထပေါ်တယ်လေကျွန်တော်နာမည်မျိုးကြော့မြိုင်မှာ9မိုင်မှနေပါသည်အဖေကတော့ဘာဖြစ်တယ်ညာဖြစ်တယ်ဆိုအဲ့လိုတော့ပေါ့အဲ့နဲ့အဲ့ကိုတော့နာမည်ပေးခံမှာကြောက်တဲ့ဘုန်းကြီးဘာဖြစ်သွားလဲမျိုးကြော့မြိုင်ဖြစ်သွားတာသိပြီးတော့နာမည်ပေးတယ်အခုနပြောဘုန်းကြီးနဲ့ရှင်ဥပကုဒ္ဒဆိုဖြစ်သွားအဲ့လိုမခေါ်နဲ့နော်ရှင်ဥပဂုတ်တာအရှင်ဥပဂုတ်တာလည်းတော့ပြောပါတရားဟောဒီမှာတော့ဥပဂုတ်တာပွဲတော့မရှိပါဘူးနော်မိုးလေတတာပေးဖို့ဆိုပြီးတော့ရှင်ဥပဂုတ်တာမတေကြီးကိုပွဲလေးထိုးရင်လက်ပတ်လေးနဲ့ထားထားပြီးတော့ရှင်မြတ်မိုးဆောင်ပေးပါဆိုပြီးလက်တည်ထားတဲ့လူတွေရှိတယ်ရှင်ဥပဂုတ်တာမိုးမတာပေးပါဘူးဟုတ်လားတဘာဝတရားအပြင်ဖောက်ပြန်ရင်မိုးရွာမှာပဲအဲ့ဒါကိုရှင်ဥပဂုတ်တာကိုမန်တက်ထိတ်လေးမှာပွဲလေးနဲ့ထိုးပြီးတော့လက်ဖက်လေးကွန်းလေးနဲ့အရှင်မြတ်မိုးတာပေးပါဗျာဆိုရင်လုတ်တဲ့အယူဝါဒတွေအများကြီးရှိတယ်အရှင်ဥပဂုတ်တယန္တာမတေကြီးကိုနတ်တင်တယ်လို့တင်ထားရင်ဒါလွဲတာပဲရှင်ဥပဂုတ်တပွဲတွေမလိုပါဘူးဂျောဂရဖီနေထားရပတဝီနေထားကြမိုးရွာတဲ့ချိန်သွားမှာပဲနော်တိန်နေထူတတ်တဲ့ရေကိုရေငွေတွေကနဲ့တိန်နေဖြစ်တဲ့အဲ့ဒီတိန်တွေကကြိုကြတာမိုးရွာတာပဲအဲ့ဒါကိုဘသူကလှုပ်လို့ဆိုပြီးတော့ရှင်ဥပဂုတ်တိုင်းဟိုတာခိုင်းတာတော့တဘာမကြဘူးနော်အဲ့ဒီထဲမှာပါစေတယ်ဘုရားကိုကိုယ်ွယ်ပါတရားကိုကိုယ်ွယ်ပါသံဃာကိုကိုယ်ွယ်ပါရှင်ဥပဂုတ်တပွဲထိုးเสียမလို့ပါဘူးယန္တာအနေနဲ့ကိုယ်ွယ်ခြင်းလို့ရှိကိုယ်ွယ်လို့ရသည်ပတာကိုမလုံပါနဲ့နတ်တင်လို့မတင်ပါနဲ့နော်အဲ့ဒါကြီးတတိထားဒီကျတော့တွေမှာအခုဒီလုံတော့မှမှတ်တယ်ရှင်ဥပဂုတ်တမျောပွဲတွေပါလို့လွဲနေတဲ့ကိုယ်ွယ်မှုတွေကရှိစေတော့ပြောချင်တာကတည်ငြိမ်မှုအားကောင်းပြီးတော့ဝိရိယနည်းရင်လည်းပဲရှေ့ကိုမရောက်တော့ဘူးဒါလည်းလွဲတာပဲနော်အငြိမ်လွန်ကဲလုံလာတဲ့ဖေနွယ်နှိကွေသည်တတိတရားထုံးနှစ်ပါးစွမ်းအားညှိပေသည်စွမ်းအားညှိမှကောင်းကျိုးရမုတ်ချချမ်းသာမည်ဒါပဲအငြိမ်လွန်ကဲလုံလာတဲ့ဖေနွယ်နှိကွေသည်တတိတရားထုံးနှစ်ပါးစွမ်းအားညှိပေသည်စွမ်းအားညီမှကောင်းကျိုးရမုတ်ချချမ်းသာမည်သမာဓိနဲ့ဝိရိယကလွဲနေလို့ရှိရင်အကျိုးမတင်ဘူးတဲ့သမာဓိလွန်ပြီးတော့ဝိရိယနေရင်လည်းပဲလွဲနေတတ်တယ်တဲ့ဝိရိယလွန်ပြီးတော့သမာဓိနေရင်လည်းပဲလွဲနေတတ်တယ်အဲ့ဒီသမာဓိနဲ့ဝိရိယအတွဲကိုညှိပေးတာကတတိကညှိပေးတာဘာကညှိပေးတတိကအချုပ်ပဲဒါကြောင့်လို့မြတ်စွာဘုရားရှင်ကအပမဒေနသံပါဒေတာမမေ့ကြနဲ့ကွယ်လို့ပြောတာတတိရှိနေတဲ့ပုဂ္ဂိုလ်ကကောင်းကျိုးတွေပဲရနေတော့တာတဲ့တတိဒါကြောင့်မြတ်စွာဘုရားရှင်နောက်ဆုံးမိန့်တော်မူတဲ့စကားမှာအပမဒေနသံပါဒေတာဝယဓမ္မသင်္ခါရအပမဒေနသံပါဒေတာပြိဋိဘံစံတော်မူကာနိနောက်ဆုံးအတိမှာသွားတဲ့စကားကမမေ့ကြနဲ့ကွယ်ဆိုတရားဟောရင်တတိတိသိအရေးကြီးတယ်ဆိုတဲ့အကြောင်းကိုအမြဲတမ်းမိန့်တော်မူတဲ့ဘုရားကလေတတိသိအရေးကြီးတာတတိမရှိရင်အဲ့ဒါမောဟဝင်တာပဲမောဟဆိုတာကအဝိဇ္ဇာ
Away Pibi, away Mati at the Dimishido Matida. The day she needed to the Moha Mawendo, she, Kaunari Bay, Amando Mizora machine. The day looked to Amando Mida. A young the Diga, a choked their dredger, the deep Patana, those Rapayaga, the Digo, two Pubido, Litia Mesoyo, made no Pubido. Mahata de Badana, though neighbor women's in the Weber than a Chiniga, the John David. Di landed was a Matari Pranatoma Piaga, Yada Budam Baza Nadi, the Tigo, a two people, Tea out of the Kama, Yijizuma, Yada Budam Baza Nadi, a Shigo, a she time. In Nung Gudero Araya Handa, when Guriari Tea Arabia. So long yet, take care, divination of Wimbo, Tururi Majaroli, Tirawara, Modekajo. Yes, of Yashi, Hojare Tiaro, originated Pinapinaro, originary Matia, Makazaya. Tirawara Voini, Jotare Kajano, Voinuga, yes of Yashi and Tiaro, Chobito, Bama Ora Mazu, reference Fugabido, yes of Yashi, Hore Tiaro, time at Piabi, sharing Lubida. Mata different to go behind them, Eris, a galon, the Loni, and David Voina, definition beta, a quick beta. Madri Punato Matatika, Chobe, so yes of Yaga, Yada Budam Bazanadi. A she go, a she died Basanadi, a co assassin Tini was eaten, Rasa, the young Matabit. They are Adore Zuraga, the Chambo Bude. Say Mabe Pibi, Yo Mabe Pibi, Pitamia, Bodamia, she said, Chikai, pose, Pokaima, a she did, and like me, think baby, and the young Matabi. Ah, the Juayita Tomadia, I don't know. Mesavaya, Pure, we better not de Azuraga. Say Mabe Pibi, Yo Mabe Pip, Pitamia, Bodamia, a Yarigo. She said, Chikai, pose, Pokaigo, as she had died, like me, think baby, Yo Mabe. A day go let between it, Changabi, Manumia, and Nagasura Mayo Debu, piece of Bandede, a dining sheeping. Ara, in Nungudero Area Hanta, a she daily but deep bini, the young Matabe. Eddie, as she daily Matido Kajo, the Lueri Pico. The young Magina, Bueno Bread and Mavi, below Luele, Pea, they are Atomiga. At that shooter will level, the bishu bini, Ara, Anna Bana Maticore. Kaya nuba danare mapare at the sugar, we no bread that they be sugar, Mati Beshudra. I wish you near Tila Mati. Mati will know, boy no left your Mati Beshudra. They are Adora, Anna Bana Loda, the child who are at that legal tea below Shuba. Go lady, a she died a jay, a she is where we shoes are. Chachin to do live, shabby dole, Tosiam. Go at that unit at Daily over the Biro Nadi Bialia sound be cheap. At that Lego, the Bishu Windy Jenny and at the Yamada. Madiva at that day, you need a Kajaro, a Tweedy with Jare. A young one to show the Yajanati, Amato Chin, Lily, Amato Chin, Leve, a young when a chain little go up at that Lego, the Biro Shujava. Ayawangani, or that the mere John Madrid did a Gaji, a John Madrid did a march of 3 minutes, 3 Amabio. Ayawangani, a dream Yaradua, Amabio, Abio, and Mabio, a Mamma Medina. A Mamma Medalua, Amabio, a Mamma Medalu, Aya, Louis, Balam. A Mabio, chamber meta. A young Mamma Medalua, making a duty Meta. I am not making what we did it, twinning as I'm making good, Nadi Baligo, Sekaliga, Ion, you beetle, at the Kaligo, to a sheet and leave a look machine. A she lem machine, a doy lem machine, a wishune, a dynamic should be a tibido, a leva. Aralega, a legit miano, a lulu the mariti. A young Lotea, I don't say, Yita, name Boram, Yita, Tuamamo, Quambo, a man, Nayan Leve, the Yat, the Dinner, the Yamata, Yita. The young say buying a yaha yita. Say buying a yaha yita, say my buying yita hale a yababe. Say my buying yita a ya pit. Say buying yita a ya. Say my buying yita a yababe. You yita baby, a bit of piano. Say buying a yaha. Yeta, say my buying, Yeta, Aya, the Mai Yeta, Matucha, Channel Matibia, Davido,
You know, I must Tanya made a either Ganama, Tanya ate the Lord. Tanya, ate the Lord, Tanya ate the Lord. Same about no. Say Mambai, Yeda, Aya left it, say Balushi, Aya, Yeda, Babede. The young go in money, Aya, when I need Janari, dreamer doing it. The deep pattern and the digo, do bubido at the Gligo, Tibido, should be like Sama. Tini Gudu Yare, Tini in the Yamadalo Kore, the Tiga at Chopere, the Tima Balushi, Landwayan Lebe, Kalo Dite, the Dimataya, the Dimatamilo Kalo Dita, the Karagaja, the Didi, near Kajaroli, Engane went on being Piantona. Why you mamma? You also is daughter with the Karakaja. The Karakaja and the Ngajin who appear G2 Piana. Aba, point about some of hey, Baluna, you must think of one. They laugh at the Gaji, Nago, Albany, Ponetu, Naporano. In Nabo Lonevi, Pong Laishan, Pong Dui, singing method. Pong Bioni. Lame, August, Pong Laishan, Pong Dui, singing method, Pong Laishan, Pong Bioni. Pong Bioni, Pong Biolus, Laishan, Joma, Kato, Laishan, Tadi Magalo say a can away, why you do you, Mamma, do Piandra Lade Boarica and Yajibe Mila. That day she did Lucy, Pedro Amamashi. I am the Diga at your plate, the Digo Mameja Nere. Abamadi not Tamba data, the Dilica Biro, Nilaja Zamba, the Dika needed to hard and nipper with one and do. Abamado, Amadam, Badam, Bamado, Mizuno, Badam. Mamede to a tati she did to a Napango Twani to the Adube, made a Turegaro at the Shine Bime, they needed to net Adube Piazza. Mamede to a Napango Twani, made a duar at the Shine Bime, they needed to Adube. Ah, made a Mira, the Dimakai, Mira, Mohari Miai, Mira Vere, Wizari Poy, Mira Vere, the Jama Mabo address, the Dili Capido, Nilaiba, the Ditiaga, a Chotia Vesro, Unaga level, a duelli, Jibo, the Dilin, Tamido, Nilashi, Poino Breton, Lucin, and so on, Yabipo. Adwen, Yunji Muna, at the Jabina, the Dwe, Wirian, the Mari, the Dwe, the Diga, Jaga, Timbiare. Who Lue Dwalushi, Lue Adreja, a Judia, the Dalo in Pinyane and Lueda, Pinya Lomi, the Dane and Lueda did, Uria Lomi, the Madi Nay, Lueda did, the Madi Lumido, Uria Nay, Lueda did, the Diga, a chocolate, Tama, the Madina, Uria, Adrego, Ye on the Dina, Tama. Tadane Pinya, Adre, Ye on the Dina, Tama, Eri, Adre, Adre, Ye be swinging, Eri so I ye, Conjo Yabi. So I need my Conjoya, dear Pombogi, Caviali Subi, dear Nico, so such as Tada Lunge Pinyane, Dalue Yunda di Pinya Lunge Tatane, Sinle Kaujiti, Tadideya Tunaba. Swan Ani Beti Longa Lunge and Yane Maswe Pian Luiti Anyain Lunge Longa Ne Pinwe Niquiti Tadideya Tunaba Swan Ani Beti Swan Ani Ma Conjoya Mocha Chanda Mi Dukanzanedi Bonyawa, Dukanzanedi Abonyawa, Tatama Bonyawa Kadaba, Abonyana Sakadaba, Bonyawa Gudo Gomugatale, Dukan Chanda Gozanedi, Piseta Babi, Abonyamagamu Agudugaro, Dukanzi Gotale, Zanedi, Piseta Babi. Tadamato John Bonyawa Gudogo Mugotale Kadaba Bilo Jaya. Abonyamagamu Agudugoro, Nasa Gadabambe Dokama, Mabilo Jaya, Uyelo, Bani Dehi Piazza Shidaria, Shingam Shimyadoga, Osedi, Gonzwa Madwe, Minjaro Mulaiba.